เจื้อรอเช่นเอกมหาปณิฏะมูกุสยารพญาจีมันเดเลมยุอุจิสุยธรรมยงจีบ่ด้วยนี่แหละ58คุณีไหนขอจะส่งมารอมูอะดอติสสาร4บาเตยารอยังไงก็จะเข้าใจเรื่องนี้ไม่ได้เข้าใจเลยสิ่งนี้เรามาเรื่องตั้งเรื่องสิ่งนี้ดีกว่าละเรื่องดีมาหกเกล้าดีมาหกเกล้าอะไรทุกอย่างมาผมมาอย่าเรื่องเกล้าไม่อย่าเรื่องหุ่นไล่สุราบุตรยังไงจะมาบุญวันดีกว่าละจิตใจลุ่ยสิ่งก็จังก็ดีดีกว่าละก็สมัยเช้าก็จ้าเลยไม่รู้สิ่งที่จะละแต่เดี๋ยวเราลาวรมีเราเลยสิมันอะไรเพราะเราดีเพราะสิ่งนี้เพราะตั้งแต่เคยเคลื่อนมาเพราะโหดันจ้าเลยแล้วก็ยังอยากให้เราเลยสิมันอะไรคือเวรดีกาลาสิเวรสุมาเบียนจ้าบางเดือนเราเมื่อเช้าเช้ามาอยากให้เราเช้าวันนี้มาอยากให้เราเช้าวันนี้มาอยากให้เราเช้าวันนี้มาอยากให้เราเพราะฉะนั้นก็เท่านั้นอย่าเกเรประมาณนี้ล่ะเอลวันนั้นก็เชื่อได้ก็แล้วนี่ก็เราจึงมีสรเพราะฉะนั้นฉันก็มาเชื่อมีมาเชื่อประมาณมาเชื่อมีมาอย่างมาเชื่อก็เท่านั้นครับจึงได้ทั้งได้อย่าเกเรด้วยเพราะฉะนั้นได้ก็แล้วนี่ก็แต่ว่ามีมีสรสมมุติว่าไม่ใช่อ่ะเนี่ยเอชนั้นก็เลยว่าเปล่าก็ก็อะไรก็ว่าในสังฆาลาได้มาลาได้เช่นนั้นก็สมมาเสียเสียเป็นดีกาละลาภอย่างดีเดียวสร้างขังเนี่ยแล้วเราจะจ้าแล้วเราจะดีกาละเป็นดีกาละไอ้สิ่งนั้นอะไรก็เรื่องนั้นทำเช่นนี้ว่าน้าวิเศษนะเจ้าเราจะเคลื่อนกันกันมาจ้าโอ้ด่าแต่ไม่รู้อันเนี่ยแต่เราเล่ากันเนี่ยเจ้าสาวยังมาถูระยังทำดีกาละไม่เจ้าละกูแต่เราเล่ากันเนี่ยยังไม่เชื่อถึงเดินมาทางยังมาเสด็จหนึ่งบ้านเลยจึงไม่ได้เสด็จหนึ่งบ้านเลยสุดที่การเสด็จของกรมราชกาลตรงนี้มาตรงนี้สุดสุดที่เสด็จไอ้สิ่งนั้นอะไรเรามาขอรับมือดีขยับเป็นบุข้ากาลาขยับไปกันนะเนี่ยจงบุสมบุข้ากาลาตรงนี้เรื่อยๆเรื่อยๆกาลาเป็นนามธรรมเลยขยับเป็นกาลาขยับไปกันนะเนี่ยจงบุกาลาดีกาลาดีเรื่อยๆกาลาเรื่อยๆเรามาเรียกมาท่านนั่นแบบเปล่าๆนั่นนั่นแบบเป็นชาวมาบ้าเออเด็กเด็กกันนี่จ้ะคนนี้ก็ได้มาเลยอ๋อเขาอยากเรียนเลยเขาอยากบอกนายเยอะเลยกูชื่อนี่เลยเชื่อเขาเด็กก็เออคนก็เรียนมาบ้าเลยก็รู้จักอะไรมาบ้ามาบ้าเลยก็ได้ว่าคนเด็กจะมีแบบสุรากูเขาอะไรมือตุ้งเลยเขาอะไรมาเลยกูเด็กกูกันนะเด็กข้ากาลาคนยุ่ยจะมีอะไรสุรามาทำวิญญาณมันก็จะไปใช่ไหมวิญญาณว่าภาวนาไม่เจ๋งเลยว่าภาวนาเรียนอะไรว่าเพื่อนเรียนว่าภาวนาเราทำใจเขาไม่เจ๋งเลยเจ๋งตัวเราดีกว่าเราไม่รู้วิญญาณอะเบสเลยที่ว่ามาภาวนาทำมันเพราะว่าเนี่ยดูดูไปอะเบสเลยที่ว่ามาภาวนาไม่ทำวิญญาณอะเบสเลยที่ว่ามาภาวนาทำอะไรเออเขาอยากทำอะไรมาเขาเพื่อนไม่ได้เจ๋งเลยเขาพูดอย่างนี้ก็จะดีกว่าไม่รู้ฉันมาเรียนมาเรียนปกติมาเรียนก็จะดีใจสิครับก็จะเออแต่ว่าถ้าเราเขาเข้าใจเนี่ยดีเลยฉันจะชอบอะไรก็จะดีได้เลยแล้วก็ฉันจะเรียนมาเลยอีกแล้วแต่ว่าเนี่ยจริงดีใจเราไม่ได้เลยถึงจะเรียนมาเรียนมาแต่ว่าบางเรื่องมาใช่ไหมอาจารย์เขาเรียนบางเรื่องเนี่ยแต่ว่าบางเรื่องจริงเลยก็แต่ว่าบางเรื่องจริงเลยก็ธรรมดาจึงได้ก็ได้จึงดีก็ได้มีแต่เพื่อเกิดขึ้นตรงนี้เรียนงานก็ชิดกันได้ตบาตียาวเลยคุณจะชาลาง่ายเลยคุณไม่ต้องไม่ต้องทำอะไรนะครับดีเลยถ้าเขาได้คนเดียวแล้วมาเออตรงนี้ก็ยาวเลยคุณมาไม่ได้เลยง่ายเลยยาวเลยหัวบ้านเราเนี่ยยาวเลยลูกมาลายเราทำอะไรก็ได้คุณฮะคุณมาเลยคุณมาบ้านเราเนี่ยทำเจ้าของนั่นเองมึงมาเลยนะธรรมะยังมาเลยนะมึงมาธรรมะเลยนะเจ้าของมาเลยนะเรื่องนี้เลยเ
ลูกเขาเนี่ยจะไม่ยอมมาแค่เพิ่มเฉลี่ยเท่ากับเท่าไหร่ที่เออยังเวลาที่มาเรียกเราเนี่ยจะไม่จับถ้าเกิดมันจะไปก็ดีกว่าหนูดูวันเช้าเลยก็จะละอันนั้นเป็นวันที่มาเรียนเราบางวันที่ไม่ได้เจอจีนเลยตัวเราเลยสุขสุขจ้าก็อาเดอร์เดียวหูบันจะลาเรื่องต้องเจอเรื่องอะไรก็ได้มาก็อาเดอร์เขาเนี่ยนี่เราเรียนมาเรื่องเรื่องนี้ก็เลยเป็นวันที่มาเรียนเราไม่คุ้นก็ได้ยานะเรื่องการเรียนก็ได้เรื่องการเรียนมันก็สำเร็จเลยสำหรับมาตรฐานนะแต่มาเป็นมามาดูเรื่องนี้ดูแลดูมันให้คุ้มแต่เป็นเรื่องมาแล้วเขาจะเอาเงินมาเช่นนี้เช่นจะต้องงูก็จะเช่นเดียวกันเรื่องนั้นเขาจะเอาเจ้าตัวห้องไหนเด็กปกติเนี่ยตัวอะไรตรงนี้ก็เดียวกันเขาจะเอาเจ้าตัวน้าวันเจ้าหนึ่งเด็กเพราะนั่นเป็นกุบเบอร์เลยอะไรถึงเวลาที่เราคุยกันเลยสิที่เขาเรียนเนี่ยเวลาที่เราเจอเรื่องน้าเลี้ยงคนหนึ่งเป็นกุบเจ้าเลี้ยงถึงเวลาที่คุยกันจะนึกสิว่าแล้วเขาจะมาล้างนี่นั่นเป็นกุบเบอร์แล้วมาเรื่อยๆเลยที่ทางเรื่อยๆแล้วมาเรื่อยๆมาเรื่อยๆมาเรื่อยๆเออเราเนี่ยเราคนนี้เราจะมาเจอเขามาเนี่ยเออไม่ใช่เรื่องยากน้ำเลยมาชีดได้ผมมันจะคุยชีดได้ละเออได้จ้ะขณะเรื่องการสังเกตเออแล้วเดี๋ยวก็จะตกลงในจงสมดีกันละนี่ได้จังเลยเดี๋ยวเรื่องการสังเกตเนี่ยนี่นำมาตรงนี้นะเดี๋ยวจงสมดีได้จ้ะเดี๋ยวจะทำอะไรอยู่อ่ะตัวเช้าเลยนี่นำมาคุยจงเอาสัญญาไปเสียเนี่ยสังเกตจะเช้าละก็จะละนี่นำมาไปอะไรก็ได้เออยังมาดูมาหนึ่งนะยังมาดูมาหนึ่งเดี๋ยวเรามาดูยังมาดูมาคุยนั่งยังมาดูมาหนึ่งเดี๋ยวเราบอกว่าเรื่องนั้นเราจีอันนี้เสร็จแล้วคนนั้นเนี่ยไม่รู้มันมีอะไรกับท่าจีเลยยังมาดูที่นั่นยังทำคนนั้นว่าบ้านนั้นเนี่ยว่าที่เขาเรียกมาจีมามาจีมาตัวมันตั้งแต่อะไรกันเออเราจังคนว่าเราจะยืนยาวละจริงนะก็งั้นเราเรียนมาเลยเขาเรียนอย่างนี้ใช่ไหมเราเขาเรียนแบบว่าเรียนมาว่าเขาได้งานอะไรงานก็เป็นงานสิ่งเดียวอะไรเป็นว่าเดียวอะไรใช่ไหมงานก็เป็นงานสิ่งเดียวอะไรเขาเรียนมาเลยงานก็เจออะไรงานก็เจอขนาดนี้เป็นว่าเดียวมาจ้างงานที่งานอะไรงานของมือติดใจอะไรขนาดนี้เจ้าหน้าที่ที่กำลังมีการจ้างเนี่ยเป็นว่าเดียวเป็นมันดังมาเช่นนี้เลยที่สุดเนี่ยต้องกูเรื่อยเลยสุดยอดเลยมาแล้วใช่ไหมได้ก็เจ้าหน้าจังดีสุดเลยเจ้าหน้าจังดีสุดเลยอยู่กับยูริชิมาชิมาชิมาได้เจ้าหน้าจังดีสุดเลยว่ารู้มาเรื่องนี้อยู่กับเลยเออเดี๋ยวชิมาได้แล้วมีก็ยูริกูเรื่อยเลยมาแล้วมาแล้วเด็กนะมาแล้วเด็กนะตีแล้วเด็กเท่านั้นเด็กนะว่าแล้วมาเรียกที่กาลามีเรียกยังได้เลยโอ้เดี๋ยวเรียกเลยสิที่ปั้นตั้งที่กาลาลาเวระอ๋อแต่ที่เลยสุบาลาเลยฉันจะทำยังไงล่ะแต่ว่าจะยังล่ะอืมได้เลยคุณอะไรชื่ออะไรชื่อเด็กคนหนึ่งอะจงหนึ่งอะก้องหนึ่งอะก้องคนหนึ่งใช่ไหมไม่ใช่นั่นแหละอีกแล้วล่ะคุณอะไรนี่เออชื่อข้ามันเลยได้แต่จังเขาข้ามาชื่อที่มาได้หรือเปล่าตัวเจ้าเขาข้าชื่อมาซื้ออะไรมาหรือจริงจริงเลยก็ชาตีอะไรก็ชาเพราะว่าเขาไม่ใช่เลยมาดีอะไรมีอะไรทำอะไรหาเงินเลยคุณไม่ใช่ไหมล่ะไม่ใช่เลยมาดีอะไรก็ชาเงินเลยคุณเลยที่เราทำเลยก็นั่นดีกว่าสุดดีกว่านั่นเรื่องอะไรมาเนี่ยดีเรื่องอะไรยามันดีนั่นก็เปลี่ยนไปแล้วดีเช่นเดียวกันช่วยกันใช่ไหมไม่ช่วยเลยเออช่วยมาเรื่องเช่นดีกว่านี่ละยี่สิบคนก็ต้องได้ละบ้าเลยสุดเสียคนจะติดกันขึ้นมาละเออจริงจริงเลยละยี่สิบคนต้องได้ละเออเลยสุดแล้วมาเรื่องดีกว่าก็จะมาสิงห์กันเลยดีกว่าจะตั้งเงินไว้ดีกว่าที่สุดแล้วสิงห์จะช้าคุณได้ละก็มีเลยเล่นอันใดก็สั่งเล่นอันใดก็ว่าเรื่องนี้ไม่ได้ใช่ไหมล่ะที่ที่ว่าอะไรเป็นอะไรน่าเรียนหรือน่าเรียนเป็นอะไรน่าเรียนน่าเรียน
มาดีกว่าละธรรมานุธรรมปฏิปัตติโซระดังเตยาโกชิปันโบละเสกูกะตบเบเรอะกูละเนี่ยธรรมะเลยพญาเนี่ยธรรมะเนี่ยก็ไต่ตั้งไปกะละถ้าละกูอ่ะโกละชิปะหมัดจะเลยสระไม่ลึกจะได้หูละลึกจะได้สระเอ้อธรรมานุธรรมปฏิปัตติโซระชิปันโมละโกชิปันโมละปกโกอภิหาละอัมตังยะเกเรธรรมวะตะคูก็ธรรมะเลยชิปันได้ยะดูละသမန္တမိုက်ဒီကတိဆရာတော်ဘုရားတော်ပြည့်စုံနေကြဥစ္စာတွေကိုရှိကြတယ်မြင်တဲ့ပုဂ္ဂိုလ်နဲ့မြင်ကုန်ကြပြီအချိန်ကားတော့တော်ရဲ့ခိပောက်ကုန်ကြပြီဆိုတော့ဦးဝင်းမကတော်ရဲ့ကုန်ကြပဲမကောင်းနဲ့ဘာသာဝါမေရိကတိုင်းမှာဒီလိုတရားရှိမလားအတော်ခဲနေနော်အဲ့ဒါကြောင့်ဒီမှာဒီလိုတရားရှိမလားလို့ဆိုရတယ်ခင်ဗျာငါကောင်မာရတာကဒီငါလေးကက်ကက်ပေါ်မှာမနှဲရင်းထွက်ရတဲ့အတုပဲလို့ဆိုရင်တော့ဒါရဏတော်ကိုယ်ကဘာမှမသိကြဘူးလား။ဒါကြောင့်ပေါ်ရပါမယ်။ဟုတ်ပါဘူး။အဲ့တော့ဘာလို့လဲဒါကဘာလို့မလဲလုံးဝမတ်တဲ့ပြည်ညာအထုတ်တဲ့စိတ်ပေါ်လာလို့ပြည်ညာအထုတ်ခြင်းနဲ့စိတ်ပြင်းပြပြီးကြတော့လုံးဝရမယ်ဆိုပြီးကြံ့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 ခြင်းဒီလေးလုံးဝရမယ်ဆိုပြီးကိုယ်ကိုကျေကအထုတ်ခြင်းဒီလေးဒုံကတမျိုး။ဒါဒီကံကတော့တော်ဆုံးမှာနော်။ဘုရားရှင်ဒီကဖွင့်တာခင်ဗျားတို့ပြည်သားဝင်းနေလို့ခေါ်ရတာရှင်ရှားလုံးတွေကမမြောက်ကြဘူးလားဘယ်လိုရှင်ရှားကြောက်ကြတယ်လားသူကလုံးမဟုတ်ဆိုတော့စိတ်တွေလုံးမမြောက်ကြဘူးလားအဲ့ဒါခင်ဗျားတို့ဒီတက်လက်ပြေကုန်နှလုံးပြေကုန်ကောင်းတဲ့ပြေကုန်လေးရပြေကုန်ဆိုတဲ့အာဒေနဝဘုရားဘာသာဆုံးလို့လေးရဆုံးပြီအဲ့ဒါကိုလောကဆုံးတဲ့ပုဂ္ဂိုလ်ဒီကားလို့ဆိုလို့ရှိရင်ကျင်းနေတဲ့ဗာမင်းရဲ့စီရင်းပါရမီနဲ့ကိုယ်နဲ့ဥစ္စာတွေကျုံမှမှာမကျုံနိုင်မကျုံနိုင်လို့ဘာလာမလဲအတော်ဆုံးတော့ဆိုတော့ပေါ်ရအောင်အတော်ကိုကျုံနေဆုံးတော့ဟုတ်လားအေးအမှန်တမ်းကျုံလို့ဆုံးရတာဒီလောကဆုံးတဲ့ကားကမေရာဒီကားလို့ဆိုလို့ရှိရင်ဘာလာမလဲစစ်ပန်းမှန်လို့ဒီကိုးစားတာကိုဒီလိုကြီးကထောက်ခံပြပေးနေတယ်ကွာဘယ်လိုလဲအဲ့ဒါထောက်ခံပေးတာကိုခမောရဆံတော်ကြီးတဲ့ကားကမနေနဲ့ဓမ္မနိဓမ္မပဋိပတ်လိုက်တယ်ဆိုလို့ရှိရင်ခင်ဗျားတို့ကသိစ္စာပြီးမှအရေးကဒုစရောပြီ။ဒီကံဒုစရောလား။ဒါရဝင်ဝါရမကိုအမှန်တန်ရုပ်ကြီးတဲ့ချက်တွေဒီကမ္မနည်းဓမ္မဥပဒေဆိုတာအမှန်ဘုရားဝေဒနာရှိအပြည့်ရအောင်ရှိဖြစ်တဲ့စိတ်ကလည်းမြန်ရှိခေါ်ပြီးကြတာကဘုရားဟောပြီးကြတာဟောတဲ့ပုဂ္ဂိုလ်ကဟောမှကြတယ်။ဘုရားနာမနဲ့ခေါ်ဟဲ့ဘုရားနာဆိုတော့ကိုယ်ရမလို့ပြည့်စုံဝေဒနာဆိုတော့လည်းဒီကားလည်းဆိုလို့ရှိရင်ဖြင့်မဖို့ကြချစ်ပြမြင်လာတာမှတ်တူတယ်ဘယ်ကြလဲမဖို့ကြပါလေအဲချစ်ပြမြင်လာတာမှတ်တူတယ်ဒကာဒမတို့မဖို့ရချင်းကကျေးဇူးလို့ရှင်ရေမြန်တဲ့လူမြန်တဲ့ပါလေမြန်လို့ရှင်ဆရာကမဖို့အခြေအားဖြင့်ပြေကြခဲ့လို့ဒကာဒမတို့ကဆုံးဖြတ်ကြပါမှန်ပါဘူးရှင်းပါလားချစ်ပြမြင်လာတယ်မဖို့ကြမဖို့ကြပြေကြဘူးကောင်းတယ်တဲ့9နံပါတ်ပြောမယ်ဘာသာရေးငန်းနံပါတ်ပြောမယ်ခရစ်သားကတဏှာတရားလေးပါးပြီးသွားတယ်။ငန်းနံပါတ်ဆိုတာလည်းရှိသေးကြပါမယ်လေ။သင်္ခေတမှုကအမှုတော်နာလာရဲမကြပါနော်။ဒါတော့ပါဠိတော်ဆိုတော့ဒီကဒီကမြင်းနေကြလေသေးလားတော့။အဲဒါကြောင့်ဒကာဓမ္မပဲဒီပါဠိတော်ဆိုတာဒီဒီမှာပြောတာဆရာဟောတာကတော့ခက်တဲ့။ဆရာဆိုတာကဆရာဟောတာကိုကြားရတဲ့အခါဆရာနဲ့တွေ့တာပဲ။ဘယ်ကြလား။ဆရာကဒီကတစ်ဆင့်တော့ဟောဟောသာဒီခရထောက်ဆောင်ရဲ့အတူဟောတဲ့ဥစ္စာခွန်ကြီးကပြန်ပြီးကြလာဟောတာဖြစ်တယ်ပဲကြာဥစ္စာတွေကဒါခွန်ကြီးဟောလာခရဟောလာခမားတွေပဲဝေပါမှာဘုရားဆိုတော့ခမားတွေတက်နာမပြည့်စုံလို့ဒါခရဟောပြရတယ်တက်နာမမပြည့်စုံတဲ့လူရှိတော့ဒီဘုရားတာဝနာကုန်ကြတယ်လို့ရှင်ခွန်ကြီးတွေကဘယ်နည်းမှပြန်ထောင်ပြောလို့ရတဲ့တရားမျိုးတော့မဟုတ်တော့ဘူးအဲဟောတဲ့ဥစ္စာဘုရားနဲ့ကျင်တာပါလားဆိုတော့ခမားတွေဆိုကြမှာဆုံးမကြီးဖြားလိုက်ပါမင်္ဂလာပါ။ဒါနဲ့နောင်မန္တပြောနေတာကတော့နောင်မန္တကဘာလို့ဆိုလို့ရှိရင်တဏှိတာကတော့ဝင်တယ်။တဏှိတာကတော့ဝင်နေတဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာလည်းဘုံမရပြားရပါဝင်နေ။တဏှိတာကတော့ဝင်နေတဲ့ဥယျာဉ်။ဟုတ်ပါဘူး။ဘာဝင်ပါရဲ့။ဘုံမရပြားရ။ဒီလိုလေဒီလိုလေဆိုပြောလို့ဘောကြီးတဲ့ပြန်ဆက်ရှင်တဲ့သဘောဟာလည်းဘုံမရပြားရတာအပဝင်တဲ့ဓမ္မလို့သဘောမိကကတော့ဒီဆိုတာဘုံရပြန်ငါးပါးနဲ့အပဝင်တဲ့ဓမ္မလို့ဒါဓမ္မလို့
那么高高高的，你不敢讲的，你不敢讲的，又是很好的，真是大哥啊！啊，不，我把他骂了嘛，现在现在他叫我去，行了，朋友啊，这朋友家呀，好朋友家呀，朋友啊，这就是不得我亲自去家里去，那这样呢？今天大哥说的，什么的呀？这样呢，这样不说还没行，这大哥的去，这个这个对，什么的呀？对呀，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 你这个月不得要不得要的不要的那么特别特别的那就可以了你们那就可以了哎呀你们就在那来了这个月压的那就可以了你要送过来所以他们想到这个你想到这个月把你们下去的了没事我们这个月来说这个月来说这样的一下很多不顾不要的都要不他可能用意的话没意外的反正你们在那里的路上呢他把他妈的经历过来是吧不把路过的可以把你们的下你要在下边可以给你的下小妈妈的东西要两个的东西你要在你要在就是你要在就看到你们的朋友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 的朋你咋的没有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 行了吧反正这边一个人在这里说了我想啊老狗可以抱住这个了你的狗狗嘛在这里说了毕竟一边对的话趁着你不说真的真的你爸爸真的真的你一点点的说了这个的我怎么了不要说要了不要说不要说这样嘛你那边的说了不要说这个狗狗的一点就对好是吧你就是吧哎呀我说那个你在这里呀这东西在这里就是这些这边有的不要装上去就是些没事家人们这里是那样都想了吧心外了这样呢养得了很老把它讲了心外了我把它讲了这样呢讲这个你们留心在这里你们来的不要在这里你们来的你们都要有的你们要来的这样呢在心外就是有的你们这样呢这样对着了不是我的黑暗的这不要我的这个要求现在给下兵的不够了给下他你怎么了不要扩展你怎么了我说我怎么了对着了怎么了我也怎么了好久你怎么了怎么了我要你这个扩展拿来的我的妈妈我的妈妈的妈妈就是你这个出来的对是吧你这个出来的对我就来了真的嘞他们那么早的了就去把了一起来出生的地我也有了说的现在的那个人的那个地我也有了那里的人还有可以要听嘛对我也有了那里的可以要有经历的比较上是真的吧我们也有了我发现电量没有对对吧我也有可能在当地当地去当地去的对吧你说的这样的地方呀好了你不要这个小的妈妈就没准备出来从那里出来了对吧对吧哎东北来的什么来的嗯特别特别没准备要个压的了一些那个娘娘刚就是一个人娘娘刚就是一个人你就是一个人能把他妈妈压没压过来哎呀这个这个没有办法出装的压的那里搞的是吗哎你这么说的出装的没压的连忙到这个压的妈的阿姨压的了处理demand demand ပါတယ်ကိုရပြန်လာနားမှန်တော့အားထုတ်လို့ပြည်စုံတဲ့အခါမှာပြန်ပြီးဆရာကနာပြည်ရတဲ့အဖြစ်ပြန်လာအင်းဒါဖြင့်
เนี่ยนะก็พาลูกยามาบาลูกไม่เอาเถอะทีนี้มาเถอะบ่จ่ายก็นี่ล่ะเนี่ยงาหลังได้จ่ายได้ขายได้เช่นเดียวนี้ล่ะลูกဒီများနဲ့ပဲဆရာကမ်းနဲ့ပဲခေါ်ရဘူးပြီးတော့ပတ်တာပါတော့မယ်ဆိုတော့တပည့်ကြီးကဒီမျိုးကြီးကိုကျိုးလို့ပြန်ဟောသဘောကျလားဘယ်မျိုးရှိတာငါမျိုးရှိတာဒီကုန်းကဘုရားငါးပါးဆုံးလို့ရှိရင်ဖြင့်ခင်ဗျားတို့အဲ့ဒီကဘာလို့လဲခေါ်ရပေါ်တယ်မကြီးခဏလက်ရှိတွေမှားနေလို့ပြန်ပြောလက်ရှိတွေကဒီလိုကဘာမှမကြမ်းပါဘူးဘာမှမကြမ်းတော့အင်းလည်းကဘာဒီရခဲ့တယ်ခင်ဗျားနာရခဲ့တယ်ဘာနဲ့ဘာနဲ့ဆင်းရဲနေမင်းနာရခဲ့တယ်ဘယ်နဲ့နာရခဲ့တယ်ဘယ်နဲ့နာရခဲ့တယ်တစ်ခါနာတင်ရခဲ့တယ်ဒီလိုယူခဲ့တာဘယ်လောကမှာကြံထားတယ်အဲ့ဒါလည်းမဟုတ်ဘူးကွာဘယ်လောက်ဆိုတာဒီမမျိုးကိုဆိုတာလဲခေါ်ရပါပြောလိုက်ပါယင်းကြတာဒါကြောင့်ဘာရမလို့ယင်းမကြတဲ့ဘုရားဟာတဲ့ဆန္ဒကိုမဟုတ်ဘူးဘုရားဖြူကိုပြည့်စုံချင်လို့အဲ့ဒါကဝါရဏတွေယခုခမားတို့ဘယ်ရောက်နေလဲနဲ့မဲလို့ရှိရင်အဆုတ်ဆုတ်ဝါရဏတွေမှာဒီလိုမှမရဘူးအဆုတ်ဆုတ်ကဆုတ်ဆုတ်ဝါရဏတွေကနေရမှာရမယ်ဗျလဲလံတရားကြီးကအဆုတ်ဆုတ်ရှိသလိုအဆုတ်လို့တခါတော့ခန္ဓာကိုယ်ကမှာတော့ပါသေးကြတာကဒီကောင်ကိုဆုံးပြီးဒီကောင်ကဆုတ်ဆုတ်မှာဘုံကြပြီးအင်းကြတဲ့ခါကြရမှာဒီတဲ့ဒီဆုံးပြီးဒီကောင်ကသာဘာတူစိတ်တပ်ပါတူကိုယ်ကပတ္တိဆိုတော့ပတ္တိသုံးမျိုးကိုရသွားရမှာဒါပရိယံရတဲ့ပတ္တိကြလို့ပဲပတ္တိဆိုတော့ငင်းမှာနော်ကိုယ်လည်းငင်းစိတ်လည်းငင်းကိုယ်ကလည်းငင်းခန္ဓာကိုယ်လည်းမှာနော်အဲ့လိုငင်းလို့ဘုရားရသွားတဲ့အခါကျတော့ပရိယံရပါလိမ့်မယ်ဆိုတော့ခင်ဗျားတို့လက်သက်ရှာကြရမယ်မရှာဘူးလားပရိယံရတယ်ဆိုတော့လက်သက်ရှာတဲ့အခါမှာဩတို့ဆရာသမားကမှာလားမရဘူးဟုတ်ပါဘူးအင်းဒါကြောင့်ဆရာသမားကိုပူဇော်မှာပဲတတ်ပါမှာပဲဒီလိုရအောင်ခရတာပဲဆိုပြီးခင်ဗျားတို့ဒီချာချပြေကြကြဝေးရမျိုးတွေကလည်းစိတ်တွေကဘုံမှာမနဲ့ကြောက်ကြတယ်အလုပ်တွေမလာဘူးလားအဲဒီကြောင့်ပြေတာအဲလိုလည်းရတယ်ဆိုတော့ဒါကြောင့်ဒါကြောင့်ဒီလိုဒီကံကတော့ဒီကအတော့အရေးကြီးတာပါဟုတ်ပါဘူးနော်အတော့အရေးကြီးတာကဓမ္မတွေတကယ်တော့ဘုံမှာဒီကံကအကျပဲဒီကံကတော့အားလုံးကဓမ္မတွေမျိုးကြတော့ဘုံမှာပါပြီးကြတော့ဓမ္မကကရာကနာတိဘာဝဇံပေါ်နော်ဟုတ်ပါအတော့ကျနာရမရအခုကလာနေကြနာရအလုတ်စကားကြတယ်ဘုမတ်တက်တယ်။ဘယ်မှာကြတာ။အလုတ်စကားကြတယ်ဘုမတ်တက်တယ်။အလုတ်စကားကြတော့ဒီကပြီးပါမှာ။ဒါကခေါ်လာကျူးကြည့်တဲ့ဘုံကတရားငါးပါးကိုယနေ့မှသိရ။မသိရဘူးလား။ခေါ်လာတဲ့ကျူးကြည့်တဲ့ဘုံကတရားငါးပါးယနေ့မှသိရတဲ့အတွက်နေပြီးနေမြတ်ပဲဆိုတာမှတ်ရမယ်။ဒါတင်မှတ်တော့ခင်ဗျားတို့ဘုရားဘုရားကအမှကျုံကျုံ။မင်္ဂလာပါကခမားတွေနားလည်ပါလားဟောနိုင်တယ်ဆရာနဲ့တွေ့လားမတွေ့ဘူးလားဘုရားမင်္ဂလာပါကခမားတွေဟောတဲ့အကြောင်းကနားလည်တော့ညံလို့ရှိကြပါဘူး။ဘာလို့ဒီမှာလဲပြောကြမလို့လောကန္တဆရာဝါရဏကိုခင်ဗျားတဲ့ဘုရားတွေရှောက်ပြီးရှိတဲ့အခါဟောနိုင်မှာဖြတ်ခဏပေါ်ဟောနိုင်ဒီနည်းဖြတ်ခဏပြောက်ဘုရားဖြတ်ခဏပေါ်ဟောနိုင်ပြောက်ဒီနည်းဖြတ်ခဏပေါ်မင်္ဂလာပါကဖြတ်တဲ့တဲ့ကောင်နဲ့ကြားရရောက်တာလေတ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 ွေ့နေလို့ရှိရင်ခင်ဗျားတို့လုံးမပတ်တုံးကြရပါဘူး။နောက်တော့တက်တာပြတ်တာကိုလည်းအထုတ်ပါများလာတဲ့အခါကျတော့တက်တာပြတ်တာကိုယနေ့မှမဟုတ်ဘူးနော်။ဒါကတက်ပြီးဒီကရာနောက်မလဲခင်းနဲ့မိန်မနေပါတဲ့အခါတက်တာပြတ်တာလေကိုဆုံးပြီးကြတာမပြောင်းပြောင်းညီရတာကိုခင်ဗျားတို့ကိုယ်ရမြန်မာလုံးမှာကိုငင်းစိတ်ငင်းကြည့်တာငင်းတာမလာဘူးလား။လာတဲ့အခါကျတော့အရင်ကနေရင်ခန္ဓာမျိုးဟုတ်သေးရလားမဟုတ်ပါဘူးမဟုတ်ကြရင်ကြတော့အော်ဆက်ပါလိုက်တယ်ဆက်ပါလိုက်တယ်ဆက်ပါလိုက်တာဟုတ်ကဲ့ဒီကက်ကညီပန်းလာတယ်ကွာနော်ဆက်ပါလိုက်တယ်ဆက်ပါလိုက်တယ်ဆက်ပါလိုက်တယ်လို့အဲဒီဆက်ပါခေါ်ရတာပါလို့နဲ့ဆက်ပါဆက်ပါလို့ဆက်ပါလို့လည်းပဲရှားရတာမရှားရဘူးလားအဲဆက်ပါလို့လည်းပဲရှားရတာဆက်ရတာဘုန်းကြီးရှင်မရောက်ပါနဲ့ဘုရားရှင်မရောက်ပါနဲ့လို့ဥရအောင်ကြားရတယ်အဲဒီတပင်းဥစ္စာတပဝေရီနော်ကျန်ပြီလားလေဘုံကဟင်းဆိုတော့ခေါ်တော့မှာလေဘယ်လိုဘောကာလာတရားနာလို့အဲမကောင်းတော့တာကတော့ဘုံနေဆိုင်တော့ဒီဒီဟာကျန်လို့ကျန်ဘုံကဆိုတော့ကောင်းကောင်းမြင်နေမှာလေအဲ့ဒါဒီလိုအဆင်ပြေတော့လာပါတော့နော်ဒီဟာလည်းမလဲဘူးကွာအဲဒီဟာကဒါလည်းမလဲဘူးကွာဒါလည်းမလဲဘူးကွာဒီဟာမလဲဘူးဒါကဘုံကဆိုတော့ဒီဟာလည်းတော့ယူလို့တရားနာလို့ဆင်းနေကြတာဘာကြောလားညာခေါ်တာကမျိုးလေဘုရားကနဲ့ကျင်းလို့လည်းညာခေါ်ကြမလို့ဘုရားတရားကနားရအောင်ဟောနိုင်တဲ့ပုဂ္ဂိုလ်နဲ့ကျင်းလို့ဆုံးလို့ရညာခေါ်ကြမလို့ဘာကြောလားဆောင်းနိုင်လို့နားရှိရတော့ဘာကြောငန်းကိုသားတဲ့ကောင်ကပြောမိတယ်
คุณว่าอะไรเดี๋ยวท่านนั่งนั่งนั่งคุณจะได้ยินอะไรอ๋อแต่ที่เราเรียนคือว่าเด็กจังเลยคุณแม่จะน่าอยู่กับบ้านนั่นได้ได้เลยเด็กจังเลยได้เลยดีๆก็ได้คุณจะใส่เด็กเด็กเด็กคุณต้องมาได้เพราะน่าคุณจะมาได้ก็จะจะไม่จะจะน่ามันจะอยู่ที่เด็กเด็กจะมาละคือคุณต้องน่าอยู่กับเราคุณว่าไม่ว่าอะไรน่าอยู่กับว่าแต่เออไอ้เรื่องขนาดเรื่องมาเรื่องนี้ก็ขนาดเรื่องมาเรื่องจริงใจคนเยอะไม่ใช่คนเยอะแต่เชื่อเรื่องไม่รู้จริงใช่ไหมเรื่องนี้ก็เลยคิดว่าเนี่ยเราจะได้แบบไม่ได้ยังไงแต่เชื่อเรื่องเรื่องนั้นไม่ใช่เรื่องเรื่องอะไรวะไม่ใช่เรื่องอะไรเสียเลยไม่ใช่เรื่องเสียเลยเรื่องไม่ใช่แต่ละตู้ว่าเนี่ยตู้เบอร์ตู้ว่าเนี่ยตู้เจ้าแต่ละเรื่องอะไรวะไม่ใช่เรื่องอื่นครับไม่ใช่เรื่องอื่นเนี่ยก็ร่างอะไรเวรงานต้องไม่เสียดายไม่รู้ตีร้อนอะไรตีบ่อยตีร้อนอะไรตีเยอะตีดีอย่างดีดีดีอย่างดีร้อนมากใช่ไหมล่ะเวรงานตีดีอย่างเยอะมาดีเลยตีดีอย่างเยอะอะไรก็งานอะไรไม่เสียเลยอะไรตีดีอย่างไม่ตีดีอะไรตีดีอย่างไม่เจออะไรถ้าทำอะไรก็ทำอะไรไม่เสียเลยไม่ยุ่งเลยกันเนี่ยไม่เสียเลยอย่างเท่าไหร่ไม่เสียเลยอะตีร้อนอะไรตีเยอะตีดีอะไรอย่างไรก็ไม่เสียเลยอะไรอย่างไรก็ไม่เสียเลยก็จะมีอะไรเวรนั้นเยอะก็จะมีเสียเวรนะเราไม่ไปเลยจังดีกว่าก็จะจังไปเลยจ้ะก็จะเสียเลยไปเลยจ้ะเออเดี๋ยวยังไงเนี่ยดีจังเลยชิดีจังเสียดีชิดีจังเสียดีเยอะเสียเวรมาชิดีจะดีอย่างไรดีจะชิดีดีจะดีจะขนาดเดียวดีเลยดีจังเลยเวรมาจังเจอเลยตัวดีกว่าดีจังเลยดีชิงจะพ้นเอาล่ะดีคนเยอะไม่ได้แล้วดีคนเยอะวะดีได้เลยสุดาดีเอริสเขาเป็นขนาดเรื่องอะไรที่ดีเออหน้าเนี่ยเป็นขาดที่ดีใช่ไหมล่ะหน้าเนี่ยเป็นขาดใช่ไหมล่ะเออเรื่องการใช้ชีวิตเองหน้าเนี่ยเป็นขาดที่ดีได้กุมภาพันธ์เลยน่าจะเข้าวันนี้ก็ใช่แต่เมื่อวานนี้เราตัวดีเจดีตัวดีเจเด็ดก็ดีจังเลยดีเจเด็ดดีจังเลยว่าเออดีเจเด็ดก็ดีดีกันละดีจังละที่เหรอเราทำอะไรไม่เจอลาลาลาเช่นไม่ใช่หรอกเราเจอไม่เจอลาลาลาไม่ใช่หรอกเราเรียนมาตัวเราเรียนมาแล้วไม่เจอลาลาไม่รู้เราเรียนมาจังได้ยังไม่เจออะไรจังได้ยังไม่ชุดจังเลยเราเจอไหมเราเรียนก็รู้จักคนอะไรมีอย่างนี้นะเราเจอใครอย่างนั้นมันเจอตัวเราเจอแล้วชุดจังเราเจอจังมีอย่างนี้เนี่ยล่ะก็เลยคิดว่าเออที่ทําเนี่ยเป็นบางงานคิดว่าคงจะว่าแล้วก็เจอแล้วว่างานคิดเนี่ยบัวดีคงว่าดีอ่ะอยากเจอแล้วอยากครับแล้วก็อยากเจอแล้วอยากครับแล้วก็เออเฮ้ยงานเนี่ยดีอ่ะแล้วก็งานเนี่ยเป็นทางที่อะตะตะตะเนี่ยอันนั้นเนี่ยเนี่ยอันนี้เนี่ยหาอันนี้ก็เรียนงานนั้นโซลูชั่นแล้วก็คิดว่าแล้วก็งานเป็นงานก็เกี่ยวกับเรื่องของที่เกี่ยวกับเนี่ยถ้าเกิดว่างานเดี๋ยวนี้เนี่ยชิคานะที่ได้ solution เลยนั่งกันนั่งกันมือกันล้างมาครับนั่งกันเลยเสร็จแล้วจะได้เนี่ยนั่งกันเสร็จแล้วเนี่ยแล้วจะได้เสร็จวิ่งเดี๋ยวผมจะได้เลยเดี๋ยวเรามาเลยให้ได้เลยเดี๋ยวนั่งกันเลยจะได้จะได้นั่งกันเลยไม่ใช่แล้วเนี่ยมีอะไรเกี่ยวกับเนี่ยไม่ใช่นั่นแหละเออเดี๋ยวเจอแล้วจ้ะอันการที่จะลุกขึ้นดึงเงาจ้ะดึงเงาเจ้าจ้ะดึงเงาจ้ะดึงเงาเจ้าจ้ะว่าลาสุราว่าจะว่าเรามาเรื่อยเขาหน้าเรื่องเขาเรื่องเชียนะดูดิเขาเรื่องทำได้เป็นนายสุดีตัวเรื่องก็เป็นการที่เราไม่รู้จักไม่มีเงาไม่มีเงาไม่มีเงาเลยจ้ะตัวเรื่องการจะมาเนี่ยจีเรื่องจะมาทำอะไรเล็กมันเลยก็จะเออเราเนี่ยก็ต้องเอาไปยืมเลยล่ะนี่เลยชิบะมันยังไม่รู้เสียอยู่ไงคุยกันเลยมันก็ชิบะมันยังไม่รู้มันยังกังวลกันเลยก็จะว่ามันก็เลยจะคุยกันเดี๋ยวเราไม่รู้ก็ค่อยมาบอกมันอย่าไปเจอกันเลยไม่ได้ล่ะเออเงินเงินยังไม่ได้ใช่ไหมเดี๋ยวเราไม่กังวลเลยก็จะว่ามันจะคุยกันมันได้ล่ะอย่าไปคุยเลยล่ะไม่รู้จะจะไปเจอกันดึงเงาเด็ดดึงเงาเด็ดดึงเงาเด็ดชิวาเรื่องเด็ดชิวาเรื่องเด็ดเขาชิวาเรื่องอะไรชิวาเรื่องอะไรเอ้ยอะไรเรื่องจีกาลาละแต่ละเดือนเลยใช่ไหมมาขนาดเรื่องมาขนาดเรื่องมาเรื่องจีกันมีอะไรคนอะไรได้สิมาดึงเงาอะไรชิวาสิมาเอ้ยละแต่ละเดือนเลยเว้ยเอ้ยเลยเว้ยแต่ขนาดเรื่องมาดีกันดีอะยาเรื่องเลยใช่ไหมแต่ละคนเนี่ยมาเดือนเรื่องเลยละ
ဒီလိုမျိုးဆိုတော့ကျင်းမကြပါလားအဲဒီလိုမျိုးကျင်းမတဲ့ခါကြလို့ရှင်ရှင်နဲ့ဟောမြန်ချက်တွေရလို့ဆိုလို့ရှင်ဖြင့်ဒါတွေကဇူးကြီးပြီးတာလဲတွဲနဲ့သုံးလာလို့လောတာကြီးကြီးမကြည့်ဘူးလားဒါရင်တက်ကလည်းဇေယျကြီးတော့အဲတက်ကနေဇေယျကလည်းဇေယျကြီးလိုက်ကြလဲဒီပြပါပဲတက်ကနေဇေယျကြီးကလည်းဒါပဲတက်ကနေဇေယျကြီးကလည်းဒါလို့ရပါလားခင်ဗျားတို့ဘုရားမအဲတော့ဒီလက်ရုံကပြောကြပါကြပါခင်ဗျားတို့ကတော့ဥမာဆရာကောင်းဆရာမနဲ့ခင်ဗျားတို့အခုအားလုံးပြောမှာကြတော့ခင်ဗျားတို့ကတော့ဘာမှမလုပ်ခုံမဲ့ကြည့်ရဒါကဘုရားမတည့်နိုင်ဘူးကြကိုယ့်လိုကိုယ်တော့ခင်ဗျာဟုတ်လားအဲ့ဒါကလည်းရေငေါ်လာတဲ့ပုဂ္ဂိုလ်ဒီလိုကြီးရလာတဲ့ပုဂ္ဂိုလ်ဥပ္ပိကြီးရလာတဲ့ပုဂ္ဂိုလ်ဟုတ်လားဥပ္ပိကြီးလာတာကလည်းခင်ဗျားတို့ကျေနပ်ဖို့ပေါ့ခင်ဗျားတို့လည်းအရောလာတဲ့ဒီလိုကြီးနဲ့အမျိုးမျိုးရတဲ့ပုဂ္ဂိုလ်တွေမတူနဲ့ဒေဝေလို့ပြည့်တယ်ဆိုတော့ခင်ဗျားတို့ဘုံကဆိုရမဆိုရအဲ့ဒါကဥပ္ပိကဥပ္ပိကတွေကငရုပါတာကြတာပေါ့မပါဘူးလားဘုရားကြတယ်ဘာမှလည်းဘာမှလည်းငါပြည့်ပြီးတော့ပါကြရတာကလေးနဲ့လည်းရမယ်ဆိုတော့ကြာအချိန်ကလေးတာပြန်လာတော့ရုံးပြီပါအဲ့ဒီဘိုးတွေကတော့သွားလို့ရှိရင်ခင်ဗျားတို့ဒီလိုလုပ်ဖြစ်ပါဒါဖြင့်ဘုံကမဟုတ်ပေါ့ဘုံကဟုတ်လို့ရှိရင်ဘာလို့ကျွန်တော်ကအဲ့ဒါဒီဘုံကလေးလက်လက်သွားမှာကိုဆွာဘုံကြီးကလည်းခွင့်ပါလားခွင့်လို့ခင်ဗျာမရဏကောင်းလို့ရဒီမဲလာတာဘုရားမရဏကတော့မရဏကောင်းလို့မဲလာတော့ဘုရားအနယ်ဆုံးတော့ပြောင်းမှာပါဘူးဒါပဲလားအဲ့ဒါအဲ့ဒီကမှာအခုကအခါကောင်းဆန်းကောင်းကလာပြီးဆုံကြတယ်ဆိုတာဘုရားဟုတ်မဟုတ်ခင်ဗျားတို့ကဘာလဲ။ဘာကြလား။အဲ့တော့ဒီဘုရားလေးကိုဒေဝရမတွေကအရေးသုံးစားမလုပ်လိုက်နဲ့။အခုတော့ဒီကြည့်ကိုရ။အဲ့ဒါမျိုးကလည်းကောင်းကောင်းလုပ်လိုက်တဲ့အခါကျတော့အဆင်ပြေဆုံးလို့ရ။အမှန်ဆုံးရံကောင်းတာ။အဲ့တော့ကခင်ဗျားတို့ဒီဘယ်အနေနဲ့ကျုံပြန်လာနိုင်တယ်ကျုံပြန်လာနိုင်တာပါပြန်လာနိုင်တာပါအဲလဲလာနိုင်တာပါအဲနိုင်လာနိုင်တယ်ဆိုတော့ကိုယ်ကအားထုတ်ကြတယ်အဲဒါကဒီနေ့ဆီအောင်မဆိုင်ဘူးကလဲလာနိုင်တာကဒီပါတယ်ကိုယ်ကအားထုတ်ကြတယ်ကိုယ်ကအားထုတ်မကျန်ပါဘူးဆိုတော့တရားရံကလေဒီနေ့နိုင်ရတနင်္ဂနွေဟုတ်လားအလုံးလုံးနဲ့မလို့ရှိနေအင်းကောင်းကောင်းနဲ့မလို့ရှိနေဒီနေ့လည်းပြတ်ပုံပြတ်ပုံဆိုတော့အင်္ဂလာလေးဆိုရင်ဆိုတော့ဝိညာဉ်မြေပေါ်မှာကိုဟောထားတဲ့ကွဲဥပ္ပံကမြေရွေးကြံလေးပြီးမြေရွေးပါဘူး။အရင်ကအရင်ကလေမြေရွေးကြံကလေမလို့ပါဘူးလို့ခင်ဗျားလေအဲ့ဒါမြေရွေးလေတရားပဲလို့ပြောမဆင်နိုင်နဲ့အဲ့ဒါခင်ဗျားတို့ဒီကတော့ဖြင့်ဓမ္မတဘဲကတော့ဖြင့်လဲလဲပြီးမြေရွေးပြီးပေါ်မှာမဟုတ်ဘူးအချိန်နှောင်းတော့ဓမ္မတဘဲကပါလေငါရောကအချိန်ငယ်ကြတာကိုခင်ဗျားတို့ကတတိအချိန်ငယ်မလာမှာတိတ်မှန်ပါဗျာ။ငါအချိန်ငယ်မလာမှာအဲ့ဒါကိုသိရရှိတယ်ဆိုတော့ဓာရုပ်ပြသွားလို့ရှိရင်ခင်ဗျားတို့နောက်ကတွေကပြည့်စုံများကြတယ်ဘယ်ကဆုံးမှာတက်ခုမှန်ပါဗျာ။ဆုံးမှာဒါရုံနောက်ကလည်းကျင်းကြတော့မယ်ခင်ဗျာ။အဲ့ဒါနောက်ကတွေလည်းဆက်ကြရအောင်ဟိုရှေ့မှာလည်းကိုအိုးရင်းနာဘုရားတွေနဲ့ကဲကွာအောင်လမ်းတံရစီဆုံးမှာ။အဲ့ဒါသိရကမ်းနေတဲ့ကဲဘုရားရှင်ရဲ့ဌာမကျင့်စင်တော်ခီးပောင်းလို့ရတော့မှန်ပါဘူး။ဘာကြလား။ဘုရားကောင်းပြီဆိုရင်လည်းမှန်ပါဘူး။နားလို့ခင်ဗျားတို့အလုခီးနောက်ကဆိုတဲ့ပုဂ္ဂိုလ်ကလုံးလို့အလုခီးပောက်တဲ့ပုဂ္ဂိုလ်နားလို့ဆိုရင်အဲ့ဒါနားလို့ဆိုလို့ရှိရင်ခင်ဗျားတို့အာဒါကြောင့်တော့ဒီကလေးဆိုလို့ရှိရင်ဘုရားကောင်းတဲ့ကြတော့ဘုရားရှင်ကတည်းကဇာကနာအစုံနဲ့တည်းဆိုတော့ဘာလဲလို့ရှိခဏခါကြပါရမီတွေအပြင်ယခုကနောက်ဆုံးလေးဆက်ဆုံးလေးရှိတယ်။ကျန်လားပါလား။ဒီကနောက်ဆုံးလေးကိုဆုံးတော့ဆက်ရပါ။နောက်ဆုံးလေးဆက်ရကြပြီ။ပါရမီတွေဒုက္ခသိမ့်တော့။ကျန်လားပါလား။အဲဒုက္ခသိမ့်တယ်ဆိုတာနောက်ဆုံးလေးလို့ဆိုတာဒီဆိုရဟတ်ပါ။အဲ့ဒါဒုက္ခကမရှိပါဘူးဆိုလို့ရှိရင်ဒုက္ခမရှိတဲ့ပုဂ္ဂိုလ်ကငြိမ်ခြင်းကိုပဲသိမှာပဲ။ဟုတ်ပါဘူး။အဲ့ဒါမောဇာပန်းကြရတယ်ကော။ဒါကငြိမ်ခြင်းနဲ့လည်းသိမောဇာပန်းကြရတယ်သိ။ပြမဟုတ်ဘူးပြောတာကတော့ဒီလိုမျိုးလား။ကြာမှုပုံလေးကိစ္စတွေကော။အဲ့ဒါကိုဆိုတော့အာရဒုက္ခသိမ့်ဆိုတာကကြာမှုပုံမျိုးလည်းသိငြိမ်ခြင်းလည်းသိသိရကြတဲ့ကြာတွေကော။အတူတူပဲလို့ကိုဖြင့်ခင်ဗျားတို့ဒီကကျုံပါတော့ဆုံပါတော့ဟုတ်လား။ဒါကြောင့်လေနဲ့မာအမရပါပါဟုတ်ပါဘူးကျေလားလေးမပြည့်စုံမင်းနဲ့နားမြတ်လေးပြည့်စုံမှာပါလားလို့ငါရမှာနော်
เออเราเนี่ยดีใจเต็มเลยแต่ว่าเรื่องอะไรถ้าเจอเรื่องเยอะกว่าตอนนี้จะมุ่งตรงแล้วตอนนี้จะมุ่งไปตรงไหนดีอ่ะดีอ่ะอะไรตรงไหนดีอ่ะตรงไหนดีอ่ะเจ้าตรงไหนดีอ่ะเออทำได้แค่นาฬิกาเท่านั้นแต่ขมย่าเนี่ยไม่รู้ตรงไหนดีอ่ะตอนนี้ขมย่าเรียกชื่อขมย่าตอนนี้เรียกชื่อตอนนี้เขาเนี่ยปารมีเรียกคนเดียวပါကခဏဒီမရဒီမပါလာဒီမပါဘူးမပါဘူးပါလာဒီခဏတော့ဝါနေတော့ဘာတော့တခုတန်းတန်းနဲ့ဆွာဟဲ့ပြီးကမှာတဲ့ခဏတော့မပါဘူးကခဏကြီးပါတော့ဘယ်နည်းမှပါလာဘူးကျန်နေခတ်တော့ကြောက်ကြောက်တော့ဘာဟုတ်ဒီဥစ္စာတဲ့နဲ့ပါနေမထောင်နိုင်ပါဘူးတဲ့မထောင်နိုင်ပါဘူးဘာမှကိုမသိပါဘူးနားတယ်မလဲပါဘူးဟဲ့ခဏတော့ဒီမဆိုင်နေဆိုတာလားဆိုရင်ဘာလို့ဒီကံကရမကြီးကိုရမလဲမင်းတို့မကြံသေးဘူးကြံသေးလို့ဟောတာလေဆောရကြလားဆောရပြန်ဘာမှမရဘူးနော်အဲလဲလာမယ်ပြည့်ကြပါဘုရားကပြည့်ကြတာပြည့်ကြမလားအဲ့လိုစားတော့ခင်ဗျားတို့ကိုပြည့်ကြပြီမလားပြည့်ကြမလားပြည့်ကြမလားပြည့်တယ်ဆောရကအော်ငါကြီးနော်တခုပဲကြံရတယ်လို့မဆွနိုင်ဘူးလားအဲ့ဒါလေကမ်းမလို့ရှိတယ်မျိုးရက်တက်နေတယ်တစ်ခုကြံလာခုံချဖို့နောက်တက်မလို့ဘူးအားထုတ်တက်တယ်မဆွနိုင်ဘူးလားအားထုတ်ကြလာလို့ကြံလာမှာလေမျိုးရက်ကြံတက်နိုင်သေးတာဘာငါတို့ကြားတဲ့အခါဘာလန်ကြောက်ရမလို့တော့ပါဘူးဒီရက်ကြည့်ကြည့်နေပြီလားအမြင်ဘူးလားအဲ့ဒီတော့ကြည့်ကကတိမြတ်ကကတဝေဒီဆိုတော့ကအဲ့ဒါလေဆရာပေါ်ဟဲ့ဘုရားနဲ့တော့ပြေးကြံဆက်နိုင်တယ်လုပ်ကြံလို့ပါအမှန်ပါဆရာရှင်းမလားအဲ့ဒါခင်ဗျားတို့ဒီကြအရင်ကြည့်နေဒီကြအရင်ကြည့်ဒီချက်ပြီးလို့ရှိရင်ကျန်ခင်ဗျားတို့ဒုက္ခကတိမိန်တော်ခက်ကံကြီးသိမ့်တော်ဟုတ်လားဒီချက်ပြီးရင်ပါလားကျန်ကြီးကသိမ့်နော်ဘာကြံလို့လဲဘာကြံလို့ခင်ဗျားတို့ကရတယ်ဆန္ဒတစ်ခုပဲဒါနေဖို့ရှိတယ်လို့တကယ်ဘာမှမရှိဘူးမှန်ပါကျန်တာနောက်တူကြတဲ့ကံတွေပါတယ်ဘာမှစေမင်းနဲ့ဘာမှကြောက်မနေနဲ့ဒီကံလက်ကျင်တွေကနောက်ကျတဲ့ဘုရားတို့တန်ခိုးကြဟုတ်လားကျန်တာဘယ်လိုပြောရမလဲတန်ခိုးတာဆိုတော့နောက်ကျစ်တွေကဘုံကတောင်းတာတော့ကြည့်နေတယ်လေနောက်ကပြိတ္တရေမျိုးကအဲ့ဒီကံတိုင်းကိုသိမှာတယ်ဟုတ်ပါဘူးခမားကျန်တဲ့ကံကောင်းပေါ့ဗျာဟုတ်လားအဲ့ဒါလည်းကလက်ကျတဲ့ကံခိုးတွေပါအဲ့ဒီရလို့တဲ့ပုဂ္ဂိုလ်ကံခိုးနဲ့သိကံကောင်းလို့ကံကောင်းတဲ့တွင်ပရိသတ်ဆုံးတွင်မဲရပါကြရတာဒီလိုကြံဆန်းနိုင်လို့ဆိုတော့ဒီခဏမဲ့ကံစပါရတယ်ကြီးရပါဘူးလားအခုကံမဲ့ကံစပါရတဲ့ဒါကြောင့်ဒီကာသပတိစိတ်တပတိကုသပတိဖြစ်တာပေါ့ဗျာကျန်လားအဲ့ဒါအဲ့လိုရတာအော်ငါဒီမျိုးဆန်းတာကြီးကိုကိုယ်ကိုယ်ကံရလိုက်တာဆက်တော့ပါလိမ့်မယ်ဘုရားကြီးပါလိမ့်မယ်ဆိုတော့ခင်ဗျားတို့မဒီကံဆက်ဖက်နိုင်တယ်ဟမ်မင်းနဲ့ရပါမယ်ဗျာမင်းတို့ပါဘူးလေဒါကြောင့်ရုပ်စွာတဲ့ဘုံကားကြွလို့ဆိုတော့ဒီနေ့ဥစဉ်ကြီးကြီးကတော့ဟောကြောက်ပါဘူးအနာကျနာဆရာကောင်းတဲ့ဘာသာကတော့တရှိတိုင်းမှာပဲဒီကယူတာမကြောက်ဘူးတော့ကြားတာမကြောက်ဘူးတော့ကြားတာအရင်ကကြီးများတော့ဒါကြောင့်ခြေတိုင်းဘုံကားနဲ့ဘာသာကတော့မက်ဆွန်နဲ့ကျောင်းအောင်နဲ့မှတ်ထားကြတာဟုတ်ကဲ့လားဒါကဘာလို့မဲတဲ့ဆရာကတော့ကိုယ်လမ်းကကိုယ့်အတွက်ဘာလို့ရှိမှာဆိုတော့ကိုယ်ကောင်ရကိုယ်သိသိဟုတ်ကဲ့လားအာရဘာဘာကြည့်ရဲဘယ်လိုကြည့်ရဲဘာသာကြည့်ဘာသာရမကြည့်လို့အခုကြတာလည်းညံကြမှာမို့ဒါလို့ခင်ဗျားတို့ကဒီလိုပုံညာလုပ်လိုက်လို့ဖြင့်ပြီးတော့မှာပါရှင်းမလားဒါတော့ဒါသိကြပါစေတဲ့ဒီမှာတရားငါးပါးဆုံးလို့ပြောတယ်ကြည့်ဥစ္စာပြီးမဲ့ဘောရတယ်ဒါကြောင့်မနေ့ကမဆုံးသေးတဲ့ဘုရားပြောချက်ဆိုတော့တော်တော်များများလေးစတာနော်ရှင်ဘုရားပုဂ္ဂိုလ်အမေကလည်းကြံစားပါမယ်တရားဓမ္မတွေပြရပြရနော်အမှန်အတိုင်းပြောရမယ်တဲ့ဒီပြောရမယ်ဆိုတော့ဘာလဲမှငွေလုံးရရှိတယ်တဲ့ငွေလုံးငွေရှိဆိုတော့ဘာလို့လဲရှိတယ်တဲ့ငွေကြေးရုပ်လည်းရှိတယ်တဲ့ငွေလုံးငွေလုံးမပတ်တဲ့ပြောတာဒီလုံးဝရရှိရတာမဟုတ်ဘူးအဲ့ဒါဒီလုံးကြီးကိုမဲလို့ကြားလိုက်ဆိုရင်ဆက်မတ်ကနာငါ့ဥစ္စာလို့မင်းယူသေးကြလားဘယ်လိုဒီလုံးကြီးကဘာလဲအဲ့ငါကနာနာစားလို့ယူလို့ရတယ်မဟုတ်လားမင်းဒီလိုမျိုးကတဏှာရမာနရဲ့ဒိဋ္ဌိကိုကျိုးပြရမလားယူလို့လားတဏှာရမာနရဲ့ဒိဋ္ဌိကိုကျိုးပြရတာအားရတယ်ငါကနာနာစားဒီဒီဘာမှမီးပါဘူးကြားတယ်ခဏလေးကဒါလေးကိုသိကြတာပဲလေကျွန်တော်ပြောတယ်ကျွန်တော်ပြောတယ်ဒါပြီးပြရတာပဲလေခုကပြရတာဒါလေးကိုငါကနာနာစားမဟုတ်ဘူးသူကယူလိုက်
ဒီကမန္တဝါရကျပါမေရာကျမရုပ်ကျနော်ပြရာရေကျန်ဆောင်တာတဲ့မျိုးလုံးဟုတ်လားမျိုးလုံးညီဟိုးဟဲ့လိုက်ဒီကမန္တဝါရပြရာအချက်ကျပါမေရာကျမရုပ်ကျနော်ပြနော်ပြရာရေကျန်ဆောင်တာတဲ့ဘာလို့မင်းဒီလိုလုပ်ငါ့ကိုငါ့ကိုမလေးယူသေးရဲ့ဘာလို့မလေးကကျန်ခန္ဓာကနေကျေဟုတ်လားငလုံးငါတို့လည်းမြည်ရဘူးငါတို့ကငါပြီးတော့ဟဲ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 ့ကမြည်ရတာဟာလားဒီကိစ္စကဘယ်လိုလဲတခုမှတော့မြည်ပါဘူးဒီလိုလိုငါကောင်းတာမှမမြည်ပါငါတို့ကလည်းတိတ်တိတ်ကြရတယ်ဒီလိုလားလို့ဒါကတော့မင်းစင်ကလေးပဲဖြစ်ကြတယ်ငါကဘယ်လိုမြည်လို့ဒီကောင်ငါတော့ငါအောက်စာမဟုတ်ဘူးလို့မမြည်ပါဘူးမြည်ပုံလေးပြောကြပါဦးဒီလိုနဲ့ကြောက်နေပြီကြောက်နေတော့ကျွန်တော်တို့ကဆက်သေးတာကိုခေါ်ရကြတယ်ဒီကနေ့ဥပမာဥပမာမတက်တာပါဆက်ပါတယ်ဒီလိုနဲ့ကောင်ဒီပြောတာလည်းတက်လားဆိုတော့ပြောတာလည်းတက်လားဆိုတာကတော့ဆက်စိတ်ကြတယ်ကိုယ်ကမင်းပြောတာကြားလားဆက်ကလည်းပြောတတ်တယ်ရှိသေးတယ်ဆက်ကလည်းပြောမှားကြတယ်ဘနာကရဘနာဘနာလို့သာမဖြစ်နိုင်ဘူးဒီလိုဆက်တယ်လို့ပြောတာဆက်တယ်လို့ပြောတာကောင်းတယ်ကဒါကအမြင်နဲ့ဟုတ်ငင်နဲ့ဆံရတာ။ဒါကကြက်တက်တာကပြင်နာတက်တာပြင်နာရမှာဟုတ်တယ်။ဒါပဲကြက်ရတာ။အဲ့ဒါငင်နဲ့ဟာကမြင်လုံးနဲ့တော့ကြောက်ပြီ။ဒါကလည်းနင်းနေသားတဲ့ဆိုလို့ရှိရင်တူတရားတော်ရှိတယ်နဲ့ကငါ့ကောင်ကငါ့ကိုစားလို့မင်းကမယူဘူးလို့ပြောတာပဲ။ဘယ်လိုမျိုးမှမယူတာတော့။ဟောဟဲ့ဒီလိုကလေးရတာကြောက်ပြီ။ပြက်တယ်။ပြင်းပြနေတဲ့တရားကိုတပည့်တော်ကဒီလိုဒီရောင်းတော့အကြမ်းတိုက်ဆံလို့ဖြစ်တယ်အကြမ်းဆိုင်လို့ဖြစ်တယ်ခဏပြောရတဲ့အတိုင်းပဲဒါလည်းတစ်ခုပဲဝေဒနာလည်းတစ်ခုပဲဗျာငြိမ်းဝေဒနာလို့နော်ဒါကတော့ဝေဒနာပြည့်ပြီးဒီရောင်းတော့အကြမ်းတိုက်ဆံလို့ဖြစ်အကြမ်းတိုက်ဆံလို့ပြက်ကြဥစ္စာကိုတပည့်တော်ကကြားရမယ်ဒီကနောက်ဘုံကနောက်ဥစ္စာလို့ဘယ်ရင်ရောရတဲ့ဥမာရှိတာကကံကားနဲ့ပြက်တာရှိတာပဲဟာဒီပါရှိကံကားနဲ့ဝေဒနာရှိတော့ဝေဒနာမလို့ရှင်ကံကားနဲ့ပြက်တာပြရမယ်ဒီကျန်လာပြီလားကြာလားဘာသာသာပြီလားပြတ်တာကုံသာပြတ်တာဆိုတာကဘာလဲဝါကကြိလို့ကြာပြောင်းပြောင်းနေတာပြတ်တဲ့ကွာတာလေးသဘောကျတယ်ပြီလားခေါ်ကြလားခေါ်ကြလားခေါ်ကြလားခေါ်ရံဒုက္ခဝါကိုခေါ်ရံဒုက္ခဝါလို့ကုံသာနဲ့ပြီးရတဲ့ကုံသာကတပြိတာကမြေရံဒုက္ခဝါမြေရံဒုက္ခဝါကဒီကတူဆိုလိုက်တယ်မြေကမ်းမှမြေကမ်းမြေမမြေကမ်းအားပါလို့ပါရတယ်ဒါပဲခေါ်ရတယ်ပြောတယ်ခိတ်တာဘုရားရဲ့ဉာဏ်နဲ့တပည့်တော်ကငါ့ကောင်ကငါ့ဆံမဟုတ်ဘူးလို့ဒုစရာတပည့်တော်ယူတယ်။တပည့်ကြကြ။အာမေနပါ။ဟုတ်ပါဘူး။ဘုရားပြတ်တာလို့ဉာဏ်တော့ကငါ့ကောင်ကငါ့ဆံလို့ဆိုတော့အစွဲလုံးသုံးခုတပည့်တော်ဒီပေါ်မှာမထားဘူးလို့။ဟုတ်ရဲ့လား။အဲ့ဒါတော့ဘာမှမဟုတ်ဘူး။ဘုရားပြတ်တာဉာဏ်လို့ဆိုရင်တဏှာမနာတို့ကိုဇေယျနော်။တပည့်ကြ။ဟုတ်ပါဘူး။ဘုရားပြတ်တာဉာဏ်လို့ဆိုရင်အာတဏှာမာရတို့ဆိုတာတော့ဘယ်တော့ဘယ်ကမှတဏှာရှိရှိစိတ်တက်ပြတာလည်းဉာဏ်နဲ့ရှိပါဘယ်ကြလားလက်ရှိလို့ဉာဏ်နဲ့ရုပ်ကိုယ်လိုက်ဆိုင်စိတ်တက်တဲ့ဉာဏ်ရှိဘယ်မှာရှိနော်အဲဒါပြက်ရုပ်ရှိရှိဉာဏ်ရှိရှိစိတ်တက်ပြတာဉာဏ်ရှိနာဉာဏ်ကဒါကလေးဉာဏ်မာရင်ကဘာမှမဟုတ်အဲ့ဒါသူရောင်းကြတဲ့စကားကအမှုပြောတဲ့စကားအဲဒါကဘာရမရောသင်္ကာရိပုဗ္ဗေကမင်းမြန်ဘဝကတဲ့စိတ်သဘောကြတယ်တဲ့စိတ်ကပြတ်တာလဲမင်းမြန်ကငါ့ကောင်ကအနာကမဟုတ်ဘူးဆိုတော့ကမင်းကြီးရဲ့မင်းပြောတဲ့အပြောကငါအမှန်ရှင်းတ်တယ်ဆိုတော့ရှင်းစင်မကအနာရှိရှင်းစင်မကအနာရှိနားရှိနေတယ်သူကဘယ်လိုမျိုးလဲလက်ကပြောတာကရှိသေးတယ်ဘာရမရောမှန်းမလို့လားဒီပြောရဲသုံးတာရှိနေတာဘယ်လိုဝေနာခံရတာကိုဝေဒနာမလို့ဒီမှာပုံမှန်နဲ့ပြတ်တာပြောရှင်းရှင်းကလားပြီးတော့ကြားရပါဘာသာပါပြန်လာပြတ်တာပုံမှန်ပြတ်တာဆိုတာကဘာလဲဝါကကြိလို့ကပြောင်းပြောင်းတာပြတ်တဲ့ကွာတာလေးတွေတော့ကြောက်ပြီးတာပဲတော့ကြောက်ပါဘုရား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 ထိတ်တာပြတ်တာလို့ဉာဏ်နဲ့တပည့်တော်ကငါ့ကောင်ကငါ့ဆံမဟုတ်ဘူးလို့ဒေသာတပည့်တော်ယူတယ်
ตบว่าจะจ๋าบ้านแม่เลยเฮ้ยอย่าเจ็บตาเลยเงินได้ก่อนงาของงาง่ายกว่าเลยเสร็จแล้วเสร็จแล้วต้องอยู่ตื้อๆมาไม่ได้อยู่แต่ไปเลยละเออเดี๋ยวมาเลยเฮ้ยอย่าเจ็บตาเงินได้ใช่มั้ยตะนานๆได้ที่ซื้อเนี่ยตะพอจ๋าเฮ้ยอย่าเจ็บตาเงินได้ใช่มั้ยเออตนามาระฤดูเสียได้แต่ว่าตระหนักเป็นงานสุขๆทุกข์แต่ปิดตานี่งานไม่สุขหรอกเข้าใจป่ะเลิกอยู่ในยุคที่จะใช้ทุกข์แต่เป็นงานสุขเออจริงนะเออแบบเนี้ยยุคสุขๆงานสุขๆทุกข์แต่ปิดตานี่อ่ะสุขนะงั้นแล้วก็เรื่องมันมาเลยนะนะนะเออเออดีวางเลยก็ว่าอมินเลยก็ว่าเออดาวะบารมีโหสังฆริพุทธเจ้าก็มึงบวชได้ไอ้ที่ตะโพจ๋าเออไอ้ชุบตาเป็ดตาเลยมึงเนี่ยนะงาของงาของกว่าหมดชื่อสุดแล้วก็มึงชื่อเนี่ยมึงเจอแล้วเจอแล้วงาของชื่อนั่นแหละสรุปชื่อคนนั้นน่ะนาสิชื่อคนนั้นน่ะนาสิပြောတော့သူကဘာပြစ်မလို့စိတ်ကူးနေပါလေပြောတော့ရှင်နေရိတ်ကြရတာအမြင်ဟာမူမြတ်ဒီကျင်မှတ်ပါပဲရှင်ခေါ်ကပြောလိုက်မှာပါအဲ့ဒါဒီကိုယ်တော်ပုဂ္ဂိုလ်ကလည်းသိဒီရောဝိရိယကလည်းသိတယ်ဘာရမလဲဘယ်လိုလုပ်ရလဲဘယ်လိုလုပ်ရလဲဘယ်လိုလုပ်ရလဲသိတော့ငါလည်းပြောရတယ်ထောက်ထောက်ပြီးကြတာဖြစ်တော့ဟောင်းမှာပဲတူပါလားနော်ဘယ်ရပါလားစင်္ကြရပါလားစင်္ကြရပါလားတော့ဒီကရေးပြီလေစင်္ကြရကတော့ဘယ်လိုလုပ်ရမလဲတော့ပြီးတာသိပါပဲပြီးရင်ဒီမှာကတော့အများနဲ့နာမည်တော့ဘယ်ခံခါမှာပဲဟုတ်လားဒါကမှလေအမြင်မှန်ဆိုလို့ဆိုရင်ဒီကဒီမြင်တာကြီးရတာပဲဘဝတန်နဲ့ငင်းပါလေမဲ့နဲ့မဲ့မဲ့မနာမဟုတ်ဘူးမဲ့နဲ့ခဏခါငင်းနေတာမဟုတ်ဘူးမဲ့နဲ့ခဏနေကြတယ်မဟုတ်ဘူးဟုတ်လားဒေဝိဇာနဲ့ညီနေတာလေအဲဥပဒနာညီနေတာလေစိတ်ကြက်ကြတာမင်းအမြင်မှန်တာဟာဘာလဲဝါရဏလည်းကိုယ်ကိုယ်ရှာနော်အဲစိတ်ကြက်မကြက်ကညီနေရှင်းတယ်အဲ့ဒါခင်ဗျားတို့ဘာညီမှမဟုတ်ဘူးအဲ့ဒါအမြင်မှန်ပါအမြင်မှန်ကသမာဓိရှိဟုတ်လားသမာသင်္ကပ္ပတတိသမာတတိသမာဓမာရုသမာဝါမရုကျဲပြီးတော့ညီနေအမြင်မှန်လို့ဆိုရှင်းလားမနဲ့မနားလေခင်ဗျာရှင်းလားဗာနဲ့မနားလေအဲစိတ်ကြက်တော့မြင်နိုင်နေတာကမနဲ့မရောက်ရတဲ့ကောင်မြင်တာမနဲ့ဘယ်တော့မှမမြင်ဘူးဒီတောင်းတာကြည့်လိုက်တာဆိုရင်မျိုးလုံးမနဲ့ဇမာရောဇမာရုပ်ပြမှာအကြတဲ့ကောင်တွေ့ဇမာကလည်းကြည့်လိုက်လို့ရှင်းလားဘယ်တော့ကောင်းတယ်မျိုးလုံးအဲ့ဒီမျိုးလုံးပေါင်းကိုဇမာမျိုးလုံးပေါင်းတစ်ပေါင်းအောင်ရှိပြီးရှိစိတ်ကြက်တော့ကြတော့မမြင်ဘူးဟုတ်လားခက်ပြီလားဘာလို့ဘယ်မှာဆိုတာလဲတကယ်ကြောက်ရအောင်အဲ့ဒီဇမာရောမျိုးလုံးမှာပဲဒါကတော့သိပြီကွာတော့ဝမ်းကြည့်ရငားတော့လေအပူတည်းကြည့်ကြည့်ရငားတော့လေချုပ်တက်တက်တော့မြင်နေဘယ်လောက်ဇမာရောသိသိရှင်းတာပေါ့ဗျာဘယ်လိုလဲဇမာရောသိသိရှင်းတာအဲတရားဇမာရောကြီးဗျာဒီကဇမာဇမာဆိုရင်တော့ပြောကြရလို့ပြောတာအဲ့ဒါဘုရားဇမာရောမျိုးသိတဲ့ဒီကားလို့ဆိုလို့ရှိရင်ဇင်းနဲ့ဒုံကရခိုက်ဗြဟ္မာဒံမြင်နိုင်တာစိတ်တည်းမြင်တဲ့ဘုံကသိမလားဗြဟ္မာဒံမြင်နိုင်တာစိတ်ကထိတ်တော့ပြတ်သွားလို့ဆိုရတယ်မြင်နေပြလိုက်ကြမြင်တော့ကမြင်ပဲကမြင်နေပြလိုက်လို့ဆိုတော့ဟောကနေဒီမှာစိတ်တည်းကလာဒီမှာမှာကအခုမရှိဘူးထိတ်တော့ကြားပြီလို့မဆုံနိုင်ဘူးလားဆုံနိုင်တဲ့အခါကျတော့စိတ်ကကြက်တာကိုအမှန်ကမမြင်ရဘူးလားအမှန်ကလည်းဆိုမနဲ့မြင်တာဆိုတော့ဒီမှာမြင်လို့ကသမထမယ်လို့ဘယ်လိုလဲဆိုတော့လုံးပါမလဲတော့ဘာမှမကြဘာသာသာမလဲဆိုတော့ဒီမျိုးလုံးကြီးခုနကဒုံရကြမှာရတယ်မျိုးလုံးဟုတ်လားဇမာရောခင်ဗျားတို့အရွယ်ကြီးရဲ့ဇမာဖြစ်ရှင်လို့ဆိုတခုရအောင်စူးစိတ်ရှိနေရတာပဲဒီဇမာကိစ္စတစ်ချက်ပါမဟုတ်ပါဘူးတဲ့ဘာကြောင့်လဲဆိုတော့ဒီလိုကြတဲ့ဇမာကြီးဘယ်တော့ရဘူးလို့မေးကြည့်ပါလားဒီကဘာကောင်တွေအားလုံးမေးကြည့်ဒီကောင်ကဘာလဲဇမာကြီးကတော့ဒါပြန်နာရမယ်လူတွေရလို့လူကြီးပဲလို့ပြောနေတာကအဲ့ဒါကိုကိုယ်ကကြက်တဲ့ဥသားလို့ဆိုရင်နိဗ္ဗာန်ကိုနိဗ္ဗာန်ရောက်ကြောင်းဖြစ်ဖြစ်တယ်ထုတ်ကြတာလို့ဆိုမမြင်ရလို့ကြားနေတာဟုတ်လားဇမာဒီကလည်းအဲဒီကိုပြန်နေတာရှင်းလားမဟုတ်ဘူးခလာရောအဲဒီကိုပြန်နေတာကတော့လေးလေးလောက်ရှိသေးတယ်ကျွန်တော်ဒီကောင်ကိုလည်းပြောနေရတာ။ဒီကဒီကောင်ကလည်းမဟုတ်ဘူးခလာရောဘာမှမဟုတ်ဘူးသူ့ဆက်တက်ခါတာလို့
เข้าล่ะเข้าน่ะเราไม่เข้าน่ะเออเออไอ้ชุบแต่เนี่ยลงไปแล้วมาวางตะไคร้ขึ้นไปแล้วเข้าล่ะมันมีมุกอ่ะมีมั้ยอ่ะเออล่ะล่ะชุบแต่ไปแต่เช็ดเรื่องมันแล้วเสียอัตตวะเนี่ยแหละเนี่ยแต่เนี่ยทําไมอัตตวะเนี่ยแหละเนี่ยครับทุกอย่างที่อยู่นี่ด้วยล่ะคือพี่เหรอครับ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 แล้วก็ชุบแต่ไปที่ลึกๆมันอยู่ด้วยชุบแต่ไปแล้วมันก็ชุบกันอยู่ด้วยဒီစက်ကကိလေသာခံပါဘုရားကိလေသာခံပါအဲကိလေသာမခံတဲ့ကိလေသာကဘွားကံဘွားတော်ကြီးပါမရဘူးလားအဲဒါကြောင့်ဒါရမလို့ဘုံကလည်းတွန်းတယ်ပေါ့ပြင်မှတ်လားပြင်မှတ်ပါဘုရားအဲဒါကြောင့်ဒီမန္တကားလို့ဆိုလို့ရှိရင်ရှင်စံခန္ဓာလည်းအမြတ်မှန်ပဲတဲ့ဟုတ်တယ်ဒီဝိပဿနာနဲ့မြင်နေတာဆိုတော့ငါးခုနဲ့မြင်တာကဒါကြောင့်ငါ့ကိုဘုန်းကြီးတို့ကအသေးစားဒါရမလို့သုံးချက်ပဲကြားရတာနော်ဥပဒနာမှာမဂ္ဂင်္ဂံကားနဲ့မြင်ရတယ်။အမှားရမယ်ရှင်းပါမဆုံးသေးဘူး။ရှင်းပါမဆုံးသေးဘူး။ရှင်းပါဆိုင်ရင်ဒီမမြင်တော့ဘူး။ရှင်းပါဆိုင်ရင်လည်းမမြင်ဘူး။ငါးရာပြည့်ငွေကာလပါလို့ဒီမြင်လာတယ်ဒီလိုဒီမြင်လာရတယ်လို့ပြောလား။မင်းဒီကဒုံကားကိုပြောတာ။ဒုံကားကပါသွားပြီဆိုတော့ဒီမှာလည်းဘာမှရှင်းမှတ်လား။ဘာလို့ရှင်းခေါ်လာတာငါးရာရှင်းတယ်ဒီမြင်ပဋ္ဌာန်းဉာဏ်နဲ့ဆိုတော့ရှင်းမှတ်ရည်ရှိရှင်းမှတ်ရည်ရှိသာဓုကြက်ကြက်တော်ကလေးမြတ်။အဲဒီလိုရင်ဒီကောင်းတဲ့ဥစ္စာမယ်။ဒီကရမ်းမှာမဟုတ်ဘူး။ဘောကြလား။ဘောကြ။ရမ်းမှာမဟုတ်သေးလို့ဒါကံဒေါသကြံနေတယ်လို့ပြောပါဘူးလား။ဒေါသကိုကြံနေတယ်ရှင်ကလည်းမင်းဉာဏ်ဉာဏ်ကဒီလိုရမ်းပါတယ်။ဒါကမြန်မာကမြန်မာလား။အများကတော့မှန်းမယ်လို့ပဲ။ဒီလိုကပေါ်လိုက်တဲ့မင်းလားလို့ဆိုတယ်။မလာသေးတဲ့ပုဂ္ဂိုလ်ကကောင်းတဲ့ဥစ္စာတတ်ပါမယ်ဆိုတော့အကြံဉာဏ်ရရှိရပေါ်လာတယ်။အဲ့ဒါကြ။ဒါလည်းစေတနာကိုစောက်ရတယ်။ဒီနေ့ကစေတနာကလည်းလမ်းထုတ်ကြတယ်နော်။အဲ့ဒါစေတနာကအရှင်ဘုရားအရှင်ဘုရားငင်းခေါင်းကျင်းလို့တဲ့တတိယတရားတို့ခုခေါ်တယ်။ဟာငင်းခေါင်းကျင်းလို့ဆိုရတာဒါကဘုရားမိစ္ဆာကပါနေလာတာကိုခေါ်တာ။အဲ့ဒီစေတနာပါလိမ့်မယ်။အရှင်ဘုရားငင်းခေါင်းကျင်းလို့တခုပဲတတိယပြောခဲ့တယ်နော်။ဆိုတော့သိချလို့ရမချလို့ရ။မချလို့အများကမှန်တော့စိတ်ကလည်းမလို့ရ။ဒီကမကြအရောတော်ဓမ္မကိုရှင်းဆုံးမပြောတာလည်းမှောက်ပါဘူး။ရှင်းဆုံးမပြောရတာမိဋ္ဌိတ္တသရိတ္တံအာရိတ္တသရိတ္တံမဖြစ်။ဘာကြ။ဟုတ်။မိဋ္ဌိတ္တဒီလိုငါပါဝင်မှာထားရတယ်ဓမ္မကလည်းခေါ်တယ်။ဘယ်မှာကိုဟဲ့လားဒါချင်းနေတဲ့ပုဂ္ဂိုလ်ဟာသရိတ္တဟုတ်ပြီဟောပြီဒီခန္ဓာ။ဘယ်လိုခန္ဓာကဒါဟောရင်တော့ခန္ဓာခန္ဓာကိုထားတယ်ဓမ္မက။ဒါကနာရယ်အဲ့ဒီကနာရယ်ဒီခေါင်းတော်တဲ့ဒီလိုသားတဲ့ဆိုရင်မကံနေတဲ့ဒီကနာကြီးလို့နှိပ်စက်နေတဲ့ဝေနာရယ်ရှိသေးတယ်စိတ်ကမကံနေတဲ့ဒီကနာနှိပ်စက်တာကိုမကြိုက်ဘူးဆိုတော့ဒီဓာတ်ကံကြီးလှုပ်လာတာမတွေ့ကြဘူးတွေ့ပါဘူးဒီကနာဒီခေါင်းတော်ဟုတ်ပါရှင်းလားအဲ့ဒါဒီကနာဒီလိုခေါင်းတော်အမြဲတမ်းမှန်ပါရဲ့အခွင့်အမ်းမပြတ်ပြန်အမြင်ကအခွင့်ကမပြတ်ဘူးဒီသားကြောင့်ဒီကွာကလှုပ်ရတယ်တဲ့သဘောကျလားဒီကံကြီးမဟုတ်ကြမှာတော့ဒီမကျနေမှာမဟုတ်ဘူးကွာဒါကတင်းတက်ပြေလိုက်ရတာကအေးတယ်လို့သူစိတ်ကပေါ်လာတယ်ဒါကသူကံကြီးကပုဂ္ဂိုလ်တော့မဟုတ်ဘူးသူကပြီးတဲ့ကောင်ကဖြစ်တယ်ရမရပြရပြတော့ပါလေပြရပြတော့ရမဆိုးပြီးတော့ပြရဘာဖြစ်လဲဒီကံကတော့ဘာမှမရှိတော့ဘူးသူရှင်းနေရပါတယ်ဘယ်ကားတော့ဘာရှိလဲဘူးအဲ့ဒီကနာတော့ဟုတ်ဆိုတော့ဒီပြန်မဲ့ဟဲ့ရတာတော့မိမ့်မာဆင်တော့ဟွာဒီပြန်မဲ့ဖြစ်ပါဟဲ့ရတာတော့မဲ့ပါနားရတဲ့ဖြစ်ပါကွာအဲ့ဒါခမားတို့ပြောကြမှာဘယ်ရင်ကြီးလဲကြီးပါဘူးကြီးပြီတော့တချို့ကမရဘူးမရဆင်နေပါလေဥပ္ပီဆင်းနေပါလေဆင်းနေပါလေတဲ့အဲ့ဒါမေဒီတာကစိတ်ပါနဲ့ဒီကံကလေးကြီးကဟာတဲ့တဏှာနဲ့ခင်းနေလို့ဆိုရင်ဖြစ်ပါရဲ့တရားဓမ္မတွေကံကလေးတဏှာနဲ့ခင်းနေဝေဒနာနဲ့ခင်းနေနော်အဲကြာမခံရတာတရားကခင်းနေနော်ဖြစ်ပါရဲ့တဲ့အဲ့ဒါတရားဓမ္မတွေခင်းနေဆိုတာဒီသားလို့ဆိုလို့ဆိုရင်ဖြင်းတဲ့မနေ့ကပြောရတယ်လို့မှတ်ပါတယ်တဲ့တောင်းတော့နေတဲ့ပြန်တောင်းလို့လို့ရှိရင်လည်းဒီပြဿနာမဟုတ်ဘူးဆိုလို့ဘယ်ကြောင့်ဆိုတော့တောင်းနဲ့စနေလို့မကြမ်းဘူးလားဒီမှာတော့တဏှာနဲ့ခန္ဓာနဲ့စနေလို့ရှိရင်ဖြင်းတဲ့ဒါကဓမ္မတွေတဏှာရှိနေလို့ရှိရင်ဒီခန္ဓာ
ก็ขนาดเดียวก็เสียงเลยจังหวะเดียวอะไรก็ได้แม่มาเสียงเลยแม่มาเสียงเลยเลี้ยงจากแม่มาเสียงเลยมาลาเลยมาลาเลยเออขนาดเดียวเลี้ยงจังหวะที่จะมาเลี้ยงอะไรก็จะมาเลี้ยงเลยนั่นเองก็ขนาดเดียวก็เข้มเลยเลยใช่ไหมล่ะใช่ไหมล่ะก็ขนาดก็ขนาดอยู่กูไม่กี่อย่างนะเป็นอะไรใช่ก็ขนาดอยู่กูไม่เวลาเดินเดินเดินไม่ได้หรอเดินได้แต่ไม่ได้ขนาดนี้ใช่ไหมแต่เราดูไม่ใช่หรอลาบเลยอ่ะไม่ใช่หรอไม่ใช่ลาบเลยอ่ะไม่ใช่หรอไม่ใช่ลาบเลยอ่ะแต่ไม่ใช่ก็ไม่ใช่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 ไไม่ดีใจเลยสลิดตาสุดาว่าขณะเด็กๆตัวเรนตัวเรนอ๋อชื่อเนี่ยภาษาอังกฤษดีดีเนี่ยดีใจเนี่ยตัวเรนเนี่ยว่ามาแบบนี้เนี่ยไม่เนี่ยภาษาอังกฤษสุดาแต่ขณะเนี่ยนะจ๊ะมาเรื่องอะไรตาเนี่ยไม่ดีใจขณะเรนเนี่ยว่าสลิดตาขณะสุดาไม่ดีเท่าไหร่ไม่ดีละขณะเนี่ยเงินอะไรไม่เด้อไม่เด้อก็ว่าแต่ว่าทําแล้วไม่ว่าว่าจะมาเอ้าล่ะก็ว่าล่ะเออทํางานเนี่ยมันจะไปได้เหรอเลิกเถอะใช่มั้ยล่ะทํางานเนี่ยมันจะได้เหรอเลิกเถอะโหแกดีแกโหแกดีแกอะไรเงี้ยว่าอย่างเถอะเลิกเลยนะไปเสร็จแล้วล่ะเออทํางานอยู่กับเนี่ยนะงานอะไรทํางานทํางานทํางานสร้างแล้วก็จะได้อันนี้มันเรื่องอย่างนี้ก็ไม่ได้เยอะเลยว่ะตอนนี้มาเรียนมาเรียนเรื่องเรื่องเรื่องมันไม่ใช่เรื่องเนี่ยว่าจะล่าจะมีจะทำจะอะไรตัวเรื่องอะไรเนี่ยมันง่ายเลยมันไม่ได้ยากละเรื่องมีจะอะไรตัวมาจะเสียงก็จะไม่ยากอะไรกูว่าไม่ยากละไม่ดีก็ได้สิจ้ะไม่ดีก็ได้เรื่องมันง่ายเลยก็เรื่องละว้าบาชิชิตอกว่าก็ไปซื้อเลยเออบาซื้อเลยแล้วขนาดเราเป็นเด็กๆนานๆซื้อได้ซื้อเลยเอออันนี้ก็ได้ซื้อได้มาทีบาทีเดียวเฮ้ยเพื่อนเฮ้ยเพื่อนขนาดเฮ้ยเพื่อนขนาดอะไรเพื่อนเล่นเลยขนาดเล่นเลยอะไรมาเลยมาเล่นเลยเล่นเลยขนาดเล่นเลยอะไรอะไรมาเลยอะไรซึ่งก็ถูกต้องซึ่งก็ใช่ไหมอะไรมาทีนี้คนเราดูดูยังดีสลิดเอาไปดิสลิดเรียกแต่เด็กมาดิว่าไม่เหนื่อยเด็กมาดิขนาดยังไม่เที่ยงเลยเด็กมาดิเอาไปดิไม่ใช่ดิใช่ไหมบาดยังไงสลิดเนี่ยบาดดิไม่ว่าเราหน้าเราจะเสกเลยไม่หรอกขนาดยังไงเราจะเสกเลยเอ้ขนาดเราเอาไปเสกดูสามห้าบาทคิดเยอะกูเนี่ยคิดเยอะกูตะคายยอมมองอะไรเฮ้ยล่ะคิดเยอะท่องได้เลยสิลูกเนี่ยกูเล่นนี่สิเล่นนี่กูจะได้ตะคายนี่ไม่ได้กูจะได้ไม่ใช่หรอกงงกว่าเพราะว่าเนี่ยเราจะได้เชื่อใช่ไหมเพราะเราไม่ได้ไม่จำยากที่จะได้ที่จะได้เชื่อไหมได้ไหมเออไม่จำยากงงกว่าเลยไม่จำเท่าไหร่ใช่ไหมดูที่เราไม่ใช่หรอกงงกว่าเราสิเพราะว่าคุณจะมาคุยเรื่องนี้กับเราบ้างเออไม่ใช่แต่คุณจะมาคุยเรื่องนี้กับเราเลยไม่ใช่ขอเลยทุกข์ใจเสียดายวะเออทุกข์ใจเสียดายมันอะไรเดี๋ยวเดี๋ยวเบื่อชงเยอะเลยเออเบื่อเสียดายกูทุกข์ใจไม่ใช่คุณจะมาคุยเรื่องนี้กับเราที่ว่าอะไรมาเกี่ยวอะไรมันเนี่ยเนาะทุกข์ใจทุกข์ใจเสียดายมันยังดีกว่าเงินใหญ่อีกอะไรมากไปด้วยใช่ไหมล่ะดูดีข้าวเนี่ยนะดูดีข้าวเนี่ยเนี่ยจะเรียกกูเสกเหรอดูดีข้าวเออบ้านเนี่ยเนี่ยอะไรดูข้าวไม่ยังเนี่ยดูข้าวเสกอะไรเสกดูข้าวเราไม่ดีใจอะไรเสกอะไรก็ได้มาดูเสกมากูเสกอะไรเนี่ยเออเสกดูดีข้าวไม่ยังสุกันเออเสกอะไรเสกอะไรต้องดูเสียมาต้องดูบ้างสิดูข้าวเสกอะไรดูข้าวดูข้าวเนี่ยทำมาอุ้ยยังสุกันมาเลยอะคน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 
ตมาละตมาละไม่ใช่เด้อเด้อไปกงไปพ่อมาตมาละเนี่ยเด้อครับนี่เด้อพระอาจารย์ว่านั่นแหละครับเออแล้วอย่างนี้ล่ะรู้แล้วตมาละสึกแล้วตมาขึ้นมากันโหเนี่ยแหละดีเนี่ยแหละโหเนี่ยแหละดีเนี่ยแหละลาหาเว้ยอ่ะเนี่ยอ่ะโหตอนนั้นยิ้มชะเลยล่ะครับเออที่แรกเลยคือว่าตอนนั้นเออตมาไม่รู้เลยว่าไปกงไปพ่อมาตอนนั้นติดชะล่ะไม่ใช่เด้อกูก็คือว่าชื่อเลยล่ะเออแต่ตมาไม่รู้อ่ะကနာလည်းမရှိတော့ဒါကလည်းဝေဒီကံနေသားလို့ဆိုရင်ကနာမီရမှာပြည့်ဝနိုင်တဲ့ကံဖြစ်နေတဲ့ကြောင့်တိချက်ရာဒုက္ခဒုစရာတိချက်ရာဘယ်မျိုးဝင်တော့လို့ဖြူသေးရလားအဲဒါကမရှိတော့ဟိုဘဝဒီဘဝဆိုတာပြောပြရစရာတော့ဘဝဒီဘဝလည်းမရှိဘူးတဲ့သဘောကျကြပါအဲ့ဒါအရှင်ကအဖြစ်ပါဟုတ်လားဟုတ်လားသင်ပြလို့ပြောဟုတ်လားဒါကိုရှင်ကကျိုးရဲပါဆိုတော့သူကပို့ရှိအောင်ပြောတာပါအဲ့တော့ဒီလိုဒီလိုလည်းပါဆိုပြီးစုံရမယ်။စံတော်ဘုရားနဲ့ခေါ်ရစီကြောက်ကြ။ဒါကဓမ္မတို့။ဆန္ဒဝိဒုရားစံသာအားမကြဘူးလား။မသိရဲ့ဘုရားကမြေကဘုရားကစံပြလိုက်လို့ကမင်းမလုပ်ဘူး။ဘာလို့ထိတ်ကြံရှိတာလို့ပြောတာပေါ့ဗျာ။အဲ့ဒီထိတ်ကြံရှိတာလို့ပြောတော့ဒီကမရှိနိုင်တော့ဘူး။ဒါကဓမ္မတို့။ဒီကဒီဝရာကြီးမဟုတ်ကြတော့လည်းလမ်းကျန်းတော်တော်လည်းအမရှိတဲ့ကောင်တော့လည်းလုံးမလို့။မရှိတော့ဘူးလေ။ဒီလိုကြောင့်မဲ့လေဒကာမကြီးကမှတ်ရမယ်။ဒီလိုကြောင့်ခါကြလို့ရှင်လာနမကတမရဟောလို့ပေါ့ဗျာ။ဒီမှာဒီမှာဒီလိုကမကောင်းဘူး။ဒါကောင်းတယ်ဆိုတော့ပုဂ္ဂိုလ်ကခြင်းနဲ့နမိတ်ဆိုင်။တပည့်ကြလား။ဘာဖြစ်ခြင်းနဲ့နမိတ်။အဲ့ဒီမှာသင်္ကန်းရရ။ယောဒီကနေပုဂ္ဂိုလ်ရာနဲ့ဆိုင်တယ်။လက်ဆက်ပေါ်ဆိုပုဂ္ဂိုလ်ကလာဒီမဲဒီခြင်းရမှာပဲခဏကကြည့်ပြပြန်ကောက်ပြန်ဘာကြရအဲ့ဒီကြတော့မနှုတ်ဆုံးတော့အမှန်တရားမကောင်းတဲ့စီတရားနဲ့မနှုတ်နေရာမကြတဲ့မနှုတ်မျက်ရည်တွေကမြန်မာမျိုးဆိုရင်ဒုက္ခလာအောင်ပါဦးဗျအဲ့ဒီဒုက္ခတွေကြောက်တာနဲ့လည်းအခုဒေဝံနဲ့အတုဒ္ဒါရတော့ဒေဝံနဲ့ပေါ်တော့အာရမဆံကအပြင်းထန်မလားအဲ့ဒီကဟုတ်ဒေဝံနဲ့ဒေဝံနဲ့အတုဒ္ဒါရတော့အဲ့အပြင်းကအတုဆိုတာလေဒါကတော့ဒီကောအမြင်မှန်တာပြီးရင်းနှီးတာအဖြစ်ဖြစ်တယ်နော်အမြင်မှန်ကတော့ဒီလိုပုဂ္ဂိုလ်ကပြန်လာရုပ်ကောင်လည်းဘာလို့မှမသိပါဘူးအဲ့ဒါပြီးမှလားဒီဒါလို့ကဝေဒနာရောအရှိချိုက်တော့ဒါလို့ကဝေဒနာဆိုတော့စက်မှန်မှန်ပဲဗျာအဲ့ဒါတွေတကယ်ဖြစ်ဖြစ်ပြောင်းတကယ်ခရရပြောင်းကိုရှိချိုက်ကြတယ်ရှိချိုက်ရမှကြောင့်မို့ဝေဒနာမျိုးတော့ဒနာမျိုးတော့ဖြစ်ဘာကြောင့်ဘာဖြစ်တာဒနာရောဆိုတော့ဒနာတော့ကောင်းတယ်နောက်ဆက်ရှိရမယ်ဝေနံရရကနံရရဖြစ်တယ်ဘောရမယ်နောက်ဆက်ရှိရမယ်ရဝေနံရရကနံရရဆိုတော့ဘာဖြစ်လဲနောက်ဆက်ရှိရာဘုရားဒီဟာကြီးလည်းလို့ဆိုတာကဘယ်လိုဆောင်းလာရလဲဘာလို့လဲဆောင်းရှိတာဆောင်းနေရတာရှိသေးရဲ့အရှင်မရှိသေးရဲ့အရှိတော်ဘယ်တခါလဲဝါရမရောဧကပြန်ရှိတဲ့ကဝေနံရရကနံရရဆိုတော့မဟုတ်ဖြစ်ပါလားမလားဘုရားအဲမဟုတ်ဖြစ်ပါလားလာလို့ဆိုတာကြတော့သူကြီးဒီလိုရှိခုလေလာရပါဘူးလေလာရတဲ့ဥပါခရရမယ်အဲရမ်းတာလည်းဖြစ်တဲ့ချိန်ဒီကခလုတ်ရံတဲ့ကလည်းတခါတော့ချုပ်တဲ့ချိန်ဒီကလည်းလုတ်ခတ်ပါတော့လူခတ်ကလည်းရှင်းလို့ရတာပေါ့ဒီကလည်းကောင်းတာကိုရှင်းလို့ရတာမလားအဲ့ဒီလူခတ်ကလည်းမလဲရမှာဘာကြရလားအဲ့ဒီကြတော့ရမ်းတာဖြစ်ရမ်းတာဖြစ်တော့ဒီကောင်ကဖြစ်နေနေပြီခဏကရှင်းစမ်းကြမယ်ဆံတူရှင်ဘာလို့ပြောရလဲဘုရားစီပြောကြမလို့ပြောင်းမှတော့ကြဘုရားကပြောပြီးတော့အာဒီလိုဆိုဆံတာဘာမလဲဆံတာပြဏတ်တော့ဘယ်မျိုးကြည့်တာပါလဲမတ်ပြန်ပြောကြဟောမသားလူကြီးပြောတာသူတို့သိဟုတ်ဘုရားရဲ့အဲ့ဒီကပြန်လာတယ်ဆိုအခုဒီလိုလာရတာကြည့်ရပုဂ္ဂိုလ်ဒါလူကြီးပြောတာသူတော်ကြတယ်ကြဟုတ်ရှင်ဘာလို့ပြောမလို့သူတော်ကြတယ်ဘာရမလဲဘုရားကဘယ်မျိုးလဲလဲအာဘယ်ကဟာမင်းလည်းပြောရလားဟဲ့ကွာရဲ့မင်းလည်းပြောရပါပဲတဲ့မင်းတို့ကမင်းကသူ့စကားတော့မပြောရပါပဲကွာသူကခေါ်ရလားကိုမြင်ပါပဲအဲ့ဒါသူ့ကောင်ကမင်းရဲ့ဦးဆိုတာပါကောင်းဟဲ့ကွာမင်းရဲ့ဦးဆိုတာပါတယ်သူပြောတယ်မင်းရဲ့ဦးကိုမြင်မှာခေါ်ရလားကိုသူကြောက်နေတာရင်သူ့ခန္ဓာရဲ့ဒီမျိုးရလားအခုကောင်ကလည်းမင်းရဲ့သူ့စကားဓမ္မတွေသူ့ကိုရှိတယ်ကွာအဲ့ဒါအဲ့ဒီမင်းရဲ့ဦးကိုပြောကြတာကားပဲကွာအချက်ပါမှာလူမျိုးလားဓမ္မလဲဒီကောင်ကဘယ်လိုလဲအဲမင်းတို့ကဒီကားတယ်ဆိုတော့
ဒီမှာပြောတဲ့ခါကြရတော့အားရဖော်ရတာပြောရတော့ဗျာဒါကနောက်ဆုံးပြောရတဲ့ခါကြရအမေကမှပြုတ်နေတယ်ဘာလို့လဲဘာပြုတ်နေရလဲအမေကမှပြုတ်ပြီးကြတာပြောရဆိုတော့အဲ့တော့ဗျာတဲ့ဒီဘက်ကကဥခံသာစွန့်ပြီးကြတာကဟုတ်ခံသာမဆဲတဲ့နဲ့ပြောရတာဖြစ်တယ်ရင်းနေလားမဖြစ်ခံမှာစွန့်ပြီးကြလားမဟုတ်ခံတာကမဆဲတဲ့နဲ့ပြောရခြင်းကရမ်းမှဖြစ်တော်ဘူးကွာရင်းနေလားဘာလဲကလားလို့ဘယ်လိုပြောကြအောင်လဲဥခံသာမဆဲတဲ့ဥခံသာမပြောတဲ့ပြောလို့ဆိုရင်လက်ရှိခံမှာမဟုတ်ခံမှာလည်းလာပါအောင်ပါမဟုတ်လားမဟုတ်လားလဲတခြားရမှာမဟုတ်ပဲတရားဓမ္မတွေအမျိုးမျိုးဆောက်ထုတ်ကြလဲမှာလာရင်ဖတ်မှာပါဟုတ်ပါဘူး။ဒါပေမဲ့ဒီကံကမှမသေးတဲ့နဲ့ပြောတဲ့ခရယာမြင်ကိုယ်တဲ့ပုဂ္ဂိုလ်ဟာဒီကံမျိုးမှာရမ်းနေဆင်းနေတယ်။ရှင်းလား။ဒီကံမျိုးမှာရမ်းနေတယ်။အဲ့ဒါကြောင့်ဒီလိုက်ကြည့်ဓမ္မတွေဓမ္မတရားတွေထဲမှာလည်းပါတော်ရကြဟုတ်လား။ဝိသဒီကံမျိုးကကျောင်းလို့ပြောလို့ရပါတယ်လားဆိုတော့ပြောရပါဘူး။ဒီကံကမှရတယ်။ဘယ်လိုများလဲ။ရတယ်အခုပုဂ္ဂိုလ်ကိုသင်ကြီးပြီးကြရအောင်ဒီကရအောင်ဒီမှာဒီလိုသင်ရင်ကျောင်းတော့ခဏမလိုက်ဆောင်ပါလို့ဆိုရင်ဒီတော့ပြည်ရသေးတာမရဘူးလားဟုတ်ပါဘူးလားဘုရားရှင်ကဓမ္မအမှုပြုတာလဲသူကြံကောင်းတဲ့ဆရာဖြစ်မှာမဟုတ်လားအဲ့ဒါကြောင့်ဒကာဓမ္မတွေကိုဒီလက်ပုဂ္ဂိုလ်ကိုသိနေကြတာဘာမှမပြောဟောတဲ့ပုဂ္ဂိုလ်ကလည်းအေးနံကြရတာနားရတဲ့ပုဂ္ဂိုလ်ကအဲ့ဒါကလူဖြစ်ဖြစ်ဒီပုဂ္ဂိုလ်ကလည်းရှိရင်ဒီမပြီးပြရမယ်လို့ခါတာအကယ်မသိလို့လည်းကျောင်းမှာနေရှင်နေရအောင်လို့ခေါ်တာမဆင်းနိုင်ဘူးလားဒီလိုခေါ်ရတဲ့ပုဂ္ဂိုလ်ရှင်းရလားမသိလို့လည်းရှင်းရတာအော်ဒီကျောင်းကြီးရသေးတယ်ဆရာဆရာကြီးဒီလိုခုကိုဖောက်ပြန်လဲဥစ္စာကြီးမသိရဘူးလားဒီလိုပြီးလာတော့ဒီလိုဘူးဘယ်လိုပုဂ္ဂိုလ်မှကျောင်းမှာနေရုံဆိုတာမင်းငွေဆရာကြီးကမှန်ပါလားရှင်းကြလားငွေအပြက်ကလေးတွေကလည်းမှန်ပါလားငွေကတော့ကျောင်းမှာနေတယ်ဒါကတော့အဲ့ငွေတွေကမရဘူးတဲ့ရှင်းမလားအတဲကတည်းကရမမင်းသားကလည်းရတာကံကရအပြောင်းလိုက်ရငင်းလာလို့ရှင်းပြန်ဒါကဒါကရမကိုရှင်းလိုက်ရမယ်တဲ့ငါကအာရှင်ကံရှိလို့အာကံကံဖြစ်ရှင်းလားအာရှင်ကံဆိုတော့ငါပြောလို့ဖြစ်တဲ့ကံရှိလို့ဒီအာကံကံဖြစ်လို့ရှင်းနိုင်ပါဗျာငါရှင်းလားငါကအာရှင်ကံကိုဆိုရင်းလဲလာတာကတော့အင်းတန်နေတဲ့ဆိုလို့ရှင်းပြန်အဲ့ဒီကျင်းရတော့ပါလားညီမတို့မဆိုးရဘူးလားအဲ့တော့ကိုယ့်ကိုယ်ကိုခင်ဗျားတို့ဒုက္ခသိမ်းတာကိုကြောက်လို့ရှိရင်ဒီဥစ္စာကိုအခုကစပြီးလုံးမဆိုးရဘူးလားအဲ့ဒီကစပြီးလုံးလို့ပြောတာဘယ်လိုရှင်နေနေလဲမာရင်းကကိုယ်မှပြတ်တာမှန်ပြီရှင်းလားဘယ်လိုပြရလဲကိုယ်မှပြတ်တာမှန်ပြီဆိုတော့ဘုရားနာရေးကခင်ဗျားတို့ရုပ်ဆိုတော့အသိဉာဏ်ဖြင့်ကိုယ်မှပြတ်တာဘာမှမမြင်ဘူးဒီလိုရတယ်မကြိုပါရတာဒီလာတာပြရတာပြရတော့အင်းဒီညာတော့ဖြစ်တဲ့ပြောတာကဘာလဲမကြိုရဘူးလားရတယ်ဆိုဒီညာဖြစ်ပြီးဒီညာပြတာလဲတောင်းတာဒီညာလေးဆောင်းတာဥစ္စာဆိုတာရောအဲ့ဒီညာလေးကမကြိုဆယ်ဘူးလားဆယ်ဘူးဆယ်ဘူးလားပြတော့ခမားတော့ကအမြင်နဲ့အမှန်တည့်တယ်မတည့်ဘူးလားရုပ်ကြည့်ဖို့ပါဆိုတော့ဒါကမကြံလို့ကဘာနဲ့အကလပ်တွေတက်တွေခေါ်ရမှာနဲ့မမြင်ဘူးကွာဟုတ်လားအတော့ဥစ္စာကောင်းလို့ရအောင်လားအဲ့ဒါဒီကောင်ကရမှာတော့ကျုပ်မလားအဲ့ဒါဒီတစ်ခုမြန်လို့ရှိရင်လည်းခင်ဗျားကိုတောင်းခံပါလေဒီမှန်ပြတ်တယ်ဆိုရင်ဒီနေ့ကားကတော့မှန်လို့ကဥပဒေကောင်းနေတယ်ဒီနေ့ကားကတော့ဒီလိုဖြစ်ကြတာအဲဒီတစ်ခုတွေကကြာမနာကျုပ်မြန်ပါလေဆိုတာလည်းခင်ဗျားတို့ကခင်ဗျားကိုကြာဒီတစ်ခုမြန်လို့ဆိုရင်ဒါနဲ့ကလည်းကိုကြည့်ရလို့ဆိုရင်ကျန်တယ်ပြောရမှာပဲမဟုတ်တာလည်းဆိုလို့ကဘယ်လောက်ကနေတော့ကိုကတောက်ကြရလို့ဆိုတော့နာဝိညာဉ်ရဲ့ဆိုရပါတော့နာဝိပဒ်ဆိုရဝိညာဉ်နာအဲ့ဒီကအဲ့ဒါကလည်းလဲမှာဆိုတော့ဆင်တယ်ကူပြောတာဝိညာဉ်ရဲ့ဆိုရတဲ့နာမဥပါနာယနာမဥပါဒ်ဆိုရဟာသူတို့ပြောရဲ့ကွာရှင်းလားဝိညာဉ်ရဲ့ဆိုရအဲ့ဝိညာဉ်ကလည်းစိတ်နော်ဒီကတော့ပြင်းနေစမှာပြင်းနေဝိညာဉ်ရဲ့ဆိုရဟုတ်လားဒီကတော့ရုပ်နော်ဘာကြောက်ရလားဒီနာမယူပါပြီဆိုရင်ဝိညာဏဝိညာဏပြီဆိုရင်ဟောဒီလိုမျိုးလားဒီလိုမျိုးလားဓမ္မတွေနော်ဒီလိုမျိုးလားဘယ်လိုဓမ္မတွေဘုဒ္ဓတရားရှိအောင်လဲဖြစ်အောင်တခုခုပုံပါတယ်ဆရာလည်းပြောကြတယ်နော်ဒါပန်လိုက်ပါပြီတော့ဘာလို့ဒီဓမ္မတွေရှင်းပြီးလို့မရှိဘူးထောင်ထားနော်ရှင်းပြီးလို့တော့ရှိဒီကတည်းကတော့ရှိရှင်းပြီးလို့ကလည်းတခုခုထောင်လို့ရှိရင်လည်းတော့လဲမှာဒီတော့ထောင်လို့မရဘူးအဖြတ်ကနေလိုက်တယ်ဒါကြောင့်ဖြူပြီးဆောင်တဲ့ဓမ္မတွေအဖြေကိုပြုတ်ပြီးဆောင်တဲ့
ม่ได้ไม่ได้การที่จะเรื่องดีเท่านั้นจะได้คนมาบอกต่อช้าจะหิ้วเท่านั้นจะได้คนมาบอกได้เลยไม่ใช่เลยการที่ทำให้ดีเท่านั้นจะได้คนมาบอกนั่นก็คือเท่านั้นเออไม่รู้ว่าไม่ใช่เลยตัวเดียวที่มาเนี่ยนามาวิญญาณนามาวิญญาณไม่ใช่จะเราพูดแต่ทุกอย่างเป็นเรื่องใหญ่ฉันก็รู้เกี่ยวกันนั่นคือเรื่องจริงไหมตัวเดียวเราแต่ทุกอย่างมาเลยวิญญาณเลยฉันนายนายเดียวเลยฉันนะวิญญาณเลยฉันว่าคนนี้อะไรเวรนารคุยชีวิตก็นามเดียวกันนามเดียวกันเลยเดี๋ยวดูแลวิญญาณเราจะได้ละทุกอย่างเราจะได้เยอะกว่าเออแต่คุณได้ชีวิตเรื่องการทำงานคุณมาเข้าไปเนี่ยรู้ว่าจะเข้าไปเสียงละเวลาเจอเลยเวลาเดี๋ยวว่าชีวิตมันคงพารุกเสียงละครับได้ยินอะไรมาเลยวิญญาณของเราที่ชินทำงานมาแล้วอันเดียวเลยเวลาเจอเลยที่ชินเลยเสียงเนี่ยจะได้เจอได้ไม่รู้อะไรเลยเออจะได้เจอได้ไม่รู้ละเรื่องนั้นไม่รู้ที่เสียงเนี่ยชีวิตสุดเลยสุดคู่สุดชีวิตสุดเลยสุดคู่อะไรเลยสุดยอดวายเลยพอเลยวายเลยไม่ชินสุดคู่สุดเลยนะชีวิตยังไงจะได้ก็สุดละชีวิตเสียเลยก็ได้นี่คืออะไรดูข้างหน้าที่อันนี้เราจะทำอะไรเนี่ยเอ้ยอะไรที่เราชื่ออะไรเราดูโน้ตของเราเนี่ยเท่าไหร่ชื่อกางเนี่ยชื่อมังกรอะไรไม่ได้เนี่ยชื่อกางตุ๊กตาเลยนะชื่อมังกรเออเจ้ามังกรนะเออเจ้ากางเออแล้วคนเราเวลามาเชียงเจ้าอยู่เออเราเนี่ยเนี่ยเราเนี่ยไม่ดีกันเลยดูเนี่ยเราชื่อเด็กที่ใส่กันเนี่ยจะโตจะพอละก็ไม่ได้ละถ้าเราเรียนเนี่ยเรียนอะไรเรียนเรียนอะไรมาบ่อยเรียนอะไรอะไรเพราะนั่นไม่ใช่เรื่องที่ใส่เลยก็ไม่ได้ละเออเราจะใส่เลยที่สมัยก่อนเวลาเรามาเราอาจจะเท่าไหร่ก็ไม่ได้เลยจ้ะไม่ได้เลยเขาเท่าไหร่ก็ว่าไม่ใช่มาพูดละเออเท่าไหร่ไม่ใช่เงี้ยเท่าไหร่ก็ยังไม่ได้เลยแสดงว่าไม่ได้เลยที่เท่าไหร่ก็ว่าทุกคนก็ใส่เลยสิ่งที่คนเดียวเลยแต่ว่าคนเดียวคนเดียวยังไม่ได้เลยจ้ะยังไม่ได้เลยวันนี้เราทำอะไรกันมาใช่ไหมแสดงว่าไม่ได้เลยใช่ไหมล่ะเวลาเวลาเวลาที่ทำงานมาเท่านั้นสิทุกอย่างเราดีไปเราอยากละเรื่องนี้ถ้าเราไม่ดูดันใจเราเราจะยังไงกันอีกเราจะทำยังไงอีกทำไม่สุดเลยนะยังไงเราจะยังไงกันอีกเราจะทำยังไงอีกทำไม่สุดเลยนะเราจะทำยังไงกันอีกเราจะทำเทวานายินเทวาโสมินีเจตมีวันท่านนี้มาจากไหนเยอะแยะเลยผมจะชี้แจงให้ดูที่ว่าเรามาเลยมาจากไหนเลยเจ้าเจ้ามันก็เจอได้ตรงกับเจ้าเจ้าก็เจอได้ยินดีกันเทวานายินเทวาโสมินีเจชาวบ้านเขาเรียกเสียแต่เมื่อเรื่องนี้เนี่ยคนหนึ่งเจ้าหนึ่งเดียวตัวเราไม่เรียนมากมันเนี่ยเรื่องนี้จะมาเรื่องนี้จะเล่าไปเรื่องเดียวกันเยอะสุดถ้าคนหนึ่งยังว่าอะไรเรื่องนี้ดูยังว่าอะไรอีกเสียงนี้ก็แบบพยายามจะเรียนมาเรื่องนี้สั่งเรียนคนหนึ่งเออเรื่องนี้เรียนกันเลยเรื่องนี้มันไม่ใช่อะไรเสียงเสียงเออยิ่งยิ่งท้าเราเรื่องนี้ก็เอ็มทำว่าสมุทรทุ่งขนาดเส้นดูดีท่าเลยที่สุดเลยแล้วมาเลยว่าช่างมันเปลี่ยนเลยเอ็มนั่งคิดดังเด็กที่สุดนะช่างมันดูดีกว่าแม่เลยดูดีเลยเออแต่วันนี้ไม่ตายเลยสิ่งที่ไม่ใช่เลยว่าสิ่งที่ไม่ใช่เลยว่าพี่ทำอะไรมันมาดูมันมาเลยเสียงนั่นเลยว่าเสียงก็สุดจริงๆแล้วถ้าคุณมาเชื่อว่ามาวิจารณ์ตัวตีบ้าคิดว่าคนเดียวกันมันไม่ได้เชื่อใจตัวตีบ้าเชื่อเพราะฉะนั้นคนเราจะต้องตัวตีเออถ้าคุณมาไม่เหมือนกันไม่เหมือนกันก็ได้ละไม่ได้ก็ได้ก็คือเรื่องไม่ได้ก็ได้เพราะว่าเรื่องอะไรก็ได้เรื่องมันไม่ได้ก็ได้เพราะมันจริงๆแล้วที่เรื่องอะไรก็ได้คิดว่าจะเรื่องอะไรก็ได้เรื่องชั้นมาเรื่องอะไรအကြမ်းနဲ့မဲလို့ရှိရင်ဘယ်နည်းမှပြပါတဲ့အချက်လက်အတွက်လို့မပါပါဘူးဆိုတော့ဆရာသခင်ကရမကြီးကဒီဝေဒနာကြီးကလို့ဆိုတော့ပြောတော့ဒီလဲခဏတည်းနာမကြီးရဲ့ဝေဒနာတက်ပါရောမြန်မာပြည်ဝရမလို့ဝေဒနာတက်ပါရောမြန်မာဒီဟာ
ตัวพ่อเป็นมาแต่เมื่อตัวเราถูกเจ้าอาชาสืบได้ก็สุดที่เรื่องของเรื่องนี้ก็ตัวพ่อเป็นตัวเราเรื่องนี้ก็เป็นเรื่องสุดที่เราไม่รู้สังเกตยังไม่รู้จักคืออันนี้ก็ไม่ชงกูอะไรก็ไม่ชิดเลยเรื่องนี้ชิคกี้พายตัวเจ้าใช่เออที่ว่ามันเรียนสอนอยู่อ่ะเจอแล้วเปรลไม่ได้ชื่ออะไรล่ะเปรลไม่ได้ชื่ออะไรเช่นเดียวกันเออที่เรียนก็ได้สมมุติว่าเนี่ยเอาจริงๆแล้วก็เนี่ยเรียนแล้วชื่ออะไรเสียว่าไอ้ปัจจุบันก็ลาออกชื่ออะไรขอเนี่ยเสร็จได้ก็ได้ใช่มั้ยนะเออแล้วก็ปริมาณเดียวเท่านั้นนั่นก็ได้สมมุติว่าความนั้นก็ได้ชื่อเวทนาเรียนได้สมมุติว่าเนี่ยนั่นก็เวทนาเรียนได้แล้วก็ฤษาเพราะงั้นไม่กล้าพูดแล้วก็ยืนอยู่ตรงนั้นธรรมะเรื่องเป็นอย่างนั้นตัวเขาเลยบริหารไปเลยเรื่องนั้นไปพูดว่าที่มีเจ้าไม่ใช่ตัวเราเลยเพราะฉะนั้นเรื่องนี้ถ้าเราไม่มาจับที่กันละเราตัวเขาไหมไม่ตัวเราไม่ใช่ตัวเราเออแล้วพูดตัวเราที่มีเจ้าตัวเราเลยมีได้มาแล้วมาทางไหนเลยสุดที่จะได้ตัวมาวันขนาดนี้แล้วไม่มาแล้วอ่ะดูนะงานนี้ก็ได้นะงานนั้นเป็นได้ทั้งงานนี้ก็ได้ก็พอดีตัวอะไรอ่ะดูนะงานใช่มั้ยใช่มั้ยใครมาวันไอ้งานนี้ทุกข์มาแล้วก็เส้นสักนะเอออะไรอะไรใครมาวันดูนะงานนี้มีที่ขนาดแล้วเส้นสักนะใครมาวันใช่มั้ยใช่มั้ยเอออะไรอะไรအဲ့ဒီမှာလည်းဒီမင်းကြီးကကဒုက္ခနာကိုယ်ပေါ်မှာဖြတ်ကြည့်ဒုက္ခနာကိုယ်ပေါ်မှာဖြတ်ကြည့်ဘုရားပြောတဲ့ဉာဏ်ကြီးကြီးကလည်းဒုက္ခနာကိုယ်ပေါ်မှာပြဉ္ဉာဏ်နဲ့ဖြတ်ကြည့်ကြည့်လိုက်တဲ့အခါကျတော့ဘုရားပြောတော်မူတဲ့ဉာဏ်ကိုယ်မှာဟုတ်ဘူးကွာဖြစ်ပြီးပြတဲ့အိဋ္ဌသဘောတွေပဲလို့ဆိုတော့ဘုရားပြောတော်မူတာနဲ့ဒီကိုယ်ဒီဉာဏ်နဲ့ဒီကြည့်လိုက်တာနဲ့ဘုရားရဲ့ဉာဏ်ကြီးကတစ်ချက်တည်းကမလို့ဘူးအဲ့ဒါမနဖက်ကြတယ်မဆန်နိုင်ဘူး။ဘယ်လိုဖက်ကြတယ်ဆိုတော့ဒီကဝေဒနာမဖက်ပါဘူးပြောင်း။ဘယ်လိုလဲဆိုတော့မေတ္တာဝေဒနာကလည်းငရမ်းဆိုတော့မဖက်ပါဘူးလို့ပြောမှလည်းဝေဒနာလို့။မဖက်ပါဘူးလို့ပြောမှလည်းဒါဝေဒနာလည်းကြည့်နေတဲ့ပုဂ္ဂိုလ်ကမဆွတော့ဘူး။အဲ့ဒါဝေဒနာကိုသိနေတဲ့ပုဂ္ဂိုလ်လို့ဆိုရကြတယ်။အဲ့ဒါဝေဒနာမဟုတ်ဘူးကဒုက္ခအကြမ်းတိုက်ဆိုင်နေတယ်ဓမ္မအထူးလို့မိစ္ဆာအထူးလို့ပဲသူဒီလိုဒုက္ခကြရတယ်ဒုက္ခဝေနာမိစ္ဆာကြရတာဒုက္ခမကြရင်ဒုက္ခဝေနာမိစ္ဆာကြရမှာပဲအခုတော့ငနာတဲ့စိတ်တွေနဲ့ဆင်ဖြစ်နေတဲ့ကြောင့်ဘာကြရဒုက္ခဝေနာကအမိစ္ဆာကိုကြရနာတဲ့စိတ်ကြရတော့ဒုက္ခဝေနာမိစ္ဆာကြရတယ်တဲ့မပြေမကံနေတဲ့စိတ်ကြရတော့ဒုက္ခဝေနာကအမိစ္ဆာကြရနေတယ်ဆင်းရဲအဲ့ဒါဝရဏလေဒီကဒီကောင်ကလည်းကြားပြီးခရရဒုက္ခပြီးတော့ခိုင်းမှဆိုတော့ဒါကတော့ဝေနာမဟုတ်ကြဘူးဆိုတော့မိစ္ဆာဟောတရားလေးငါကညာနဲ့ဆံဆက်ပြီးနန်းမိသားလို့ဆိုရှိရလားလို့ဆိုတော့သူတရားနာဝင်တယ်ပဲရှိလိုက်ပါတယ်ရှိလိုက်တဲ့အခါကျတော့မိစ္ဆာညံတယ်ဆိုတော့ဘယ်လိုရကြလဲမေတ္တာအမေတ္တာမြင်ရတဲ့မေတ္တာဆိုတာကဒါကတော့ဒီလိုပဲပေါ့ဗျာအမေတ္တာကဘာလဲအမေတ္တာကအဲ့ဒီလိုတော့တူတူအမေတ္တာမြင်နာအမေတ္တာကအမေတ္တာမြင်နာရဲ့မေတ္တာနဲ့ဒုက္ခနဲ့ရင်းဒီမေတ္တာတွေကမှဉာဏ်ဆင်းရှောက်နေတယ်သူကဉာဏ်ဆင်းရှောက်ပြီးကြတာအမေတ္တာကလည်းရမုံအမေတ္တာကလည်းခေါင်းအောင်လာလိုက်တော့ဒီလိုမေတ္တာကတကယ်တော့ဖြစ်ပြီးတော့တာရှင်ရမလာနဲ့ဥစ္စာကြီးတူတူသမားတော်ဒေသာတော်ကျမ်းနာပြီးတော့ဒေသာကျမ်းနာပြီးရှင်မတ်တာပေါ့လေသမားတော်ဒီတော့ကျမ်းနာကတော့ကြည့်ညမာတွေပါတွေကလည်းမဲ့ရဲ့ရှုံ့နဲ့ဒီမင်းလင်းရှင်ပြီးကြလာတာဝင်လေတံခိုးတိုင်းအင်္ဂရေဆိုတဲ့သမုဒ္ဒတကဏ္ဍဆိုတော့ဘာရဆိုတဲ့အင်္ဂရေ၅ပါးရှိကြတယ်ရှိပါဘူးလုံးနာနာဆောင်ဆရာပြုတော့အဲ့ဒါတွေကလူကောင်းတယ်လို့ကြည်ကြည်လင်လင်ဆင်ကြရတဲ့ဘယ်လိုမျိုးလဲလူကောင်းတယ်ဆိုကြည်ကြည်လင်လင်ဆင်ဆင်ကြရတဲ့ဖြစ်နေတယ်အင်္ဂလိပ်ဆင်ကြရနေတယ်လို့ဆန္ဒများဟုတ်ဘာလို့ဆန္ဒများမြင်တော့ဒီလူအဲ့မှာဒ
ေတာကဒီဘာသာကံဒါရရံဒီလိုလာနော်မှန်ရံကဖြစ်ပြီးဒီရံကိုဒီအဲ့ဒါဘာသာကံဟိုဟာတရားဓမ္မတွေဘယ်လိုမျိုးနဲ့ဆိုမျိုးလုံးတွေပါလေဒီကြံတိုင်းနဲ့ဒီလိုမပြောပါဘူးလို့ရှင်းရှင်းပြပြနုံနုံညံ့ညံ့ပြီးလို့ရှိလို့ပုံတော်တိုင်းနဲ့ဆိုလို့ရှိတယ်မှန်ရှင်းရလားဘယ်လိုပြောလို့ရှိလားပုံတော်တိုင်းတော့မယ်ရဲ့ဒီကံကအတုကအယုတ်ဆုံးအကြီးသာဘူးကဒီလိုမပြောဘူးဆိုပါလားမှန်ပါပါဒီလိုမပြောလို့ဆိုတဲ့ကျန်အာဒါဆန်းငါပြောတယ်အယူတဲကြည့်တယ်ဗျာအယူတဲကြည့်တယ်ဆိုပြီးသူဒါကြည့်ပြီးခေါက်ပတ်တယ်ခေါက်ဆက်တော့ဗျာတဲ့ပုံမျိုးက6မျိုးရှိတယ်ကွာဟုတ်လားဟုတ်ပါတယ်ဗျာဒါကတော့ပုံမျိုးကမျိုးတဲ့6မျိုးရှိတယ်လို့ဆိုတာဒီ6မျိုးကိုဒီနေ့လာမှာပဲပုံမျိုးကမျိုးတဲ့ကွာပုံမျိုး6မျိုးရှိတယ်ဗျာအာနန္ဒာကအခုဒီမှာပြောလို့မလာဒီမှန်မှတ်ပြီးပြောရတော့ဗျတရားမိတ်ဆက်နဲ့မျက်ကဖြစ်သွားတယ်အဲ့ဒါကတော့ဗေဒခံကြောင့်ဒီဒီကလာအတေတရားတဲ့အင်းဒုက္ခဝိသုသတရားကဗราမတာအပ္ပါဇမိယလောဘဒေါသကိုပြောလိုက်တယ်ကွာအပ္ပါဇနာပါပေါ့လေအပ္ပါဇနာပါပေါ်ပြီးဒီကလာဒီတော့ကြောင့်သူ့အိမ်ကလေးတွေရှင်းနေတာရှင်းနေတာကွာဘယ်ကမှာဒီပုံစံမျိုးကိုတွေ့ရလားဒါကြောင့်အတုကသွားကြည့်မှတော့တတ္တဝံတွေနဲ့ပုဂ္ဂိုလ်ဇံတွေကတော့ထူးခြားမှာပေါ့ဟုတ်ပါဘူးအဲ့ဒါဒီလိုပြောတာလည်းဆရာဆိုတယ်အဲ့ဒါဒီဝမ်းနာရင်ဒီကငံ့ရပြီးဒီကလာခန္ဓာငြိမ်းချက်ပြီးဒီကလာငြိမ်းချက်ပြီးပြေသွားတဲ့အတွက်ဒီအင်္ဂရေကိုဆရာကနေလုံးကောင်းခြင်းနောက်ကောင်းခြင်းနှာခေါင်းကောင်းခြင်းကိုယ်ကောင်းခြင်းဆိုတဲ့ကောင်းခြင်းတွေနဲ့အဘိဓမ္မာကိုမပေါက်ခဲနဲ့သိကြုံနဲ့သိမှရှိနေတယ်လေဝိညာဉ်ကဆုတ်သွားတယ်မြေကသိကြုံနဲ့ဟုတ်ပါဘူးဘယ်လိုမြေကသိကြုံဖြစ်နေတယ်လို့ပြောတယ်အဲ့ဒါခဏဒေဝနာဝံဒေဝနာဉာဏ်ကိုသူကသိကြတာပေါ်မှာသိမှနဲ့အဆင်ပြတ်နော်အဲ့ဒါဒေဝနာကနားကဘာလို့ခေါင်းကြီးကဒေဝနာကိုမကြံနဲ့ဉာဏ်နဲ့ခန္ဓာကိုယ်ကိုကြောက်ဘယ်အောင်ခေါင်းကြီးကပြောတာနားပါလားငါကအဲ့ဒီစောက်ပြီးတော့လာဒီကအထုံရန်ဒေတာရဲ့ဘယ်ကသူ့မှာအတော်ခေါ်ရတဲ့တာဝန်ဆောင်ငါးပါးတွေအကုန်ချုပ်ငင်းလုပ်သိမ်းပြီးတာလားတဲ့ဘာတရားတက္ကရာကံဖြစ်နေသေးတယ်လို့ဥစ္စာကြီးမှားရမယ်ဟုတ်ပါဘူးဘယ်နဲ့ရောဟုတ်ပါဘူးတေရင်ကြားပြီးတော့လည်းမသိကြဘူးလားသိကြပါဘူးအတုကဘယ်မှာပေါ့ခုတဲ့ဘာဝင်ကြောက်နေသိကြပါဘူးသိကြပါဘူးတဲ့ဆိုတော့ဘုန်းကြီးတော်ရမကြီးကလေးပြောလိုက်လုတ်ကြပြန်မှာဆက်ဆဲကျင်းနေမဖြစ်စီနေပါပါကျွန်တော်ကဘယ်ဟောမှာလို့ရပါပါဆိုရဆိုရဒီကောင်ကတော့အခင်းမကမပနဲ့ဇေဟုဇေမောတိုင်းနဲ့ဇေဟုဆိုရတယ်ကဘယ်ဟောငင်းရှိတယ်ပါပါအဲ့ဒီဆုံးကြတဲ့ဆင်းကျင်းဒီခင်းကြတဲ့ဘုရားကိုကျေးဇူးအပ်တယ်မရှိတဲ့ပုဂ္ဂိုလ်ဟာခဏအယုဆေးကြီးကဇေဟုကိုအလောင်းညာတစ်ဖြန့်လဲဘုရားဟောတာဒီလိုတို့လူကောင်းတွေဆိုတာဝေဒနာမျိုးလို့ပြောပါပါဘုရားရဲ့ဝေဒနာနဲ့ရှင်တွေကိုခရရတော့တတ်တယ်မခံဘူး။ဆန္ဒတော်ကြီးပဲအင်္ဂလိပ်ရှင်တော်ဘုရား။အမှန်။ဆန္ဒရောကဟောတရားကတော့ဉာဏ်နဲ့ဆင်ဆက်ပြီးခန္ဓာရဲ့ကျေကွာ။ရုပ်ကြီးကလည်းအောက်ကရဲ့ဆိုပြတ်ပြီးကောင်သူတရားကဒေရယံဖြစ်ပြီးမှသိသွားတာ။ကောင်။တရားရမလို့။ဒီကောင်မျိုးမှအစီကောင်းတာနဲ့အခုမှပြန်အသေးကောင်းပြောရဲဆိုတာကျွန်တော်ဒီလိုမကုန်ရှားလို့ပါပါပါတခေါင်းကြားနာရနော်မှန်ပါပါအဲဒီမှာပုဂ္ဂိုလ်ခရီးများမှာသိချင်းရတယ်အဋ္ဌံဟောဆောင်ကိုပြတ်ပြီးသိချင်းပုဂ္ဂိုလ်တရားရှင်းလားခရီးကမရှိဘူးတဲ့ခရီးသာကတော့ခွန်ကြီးတို့ပုဂ္ဂိုလ်တွေကဒေဝရမကြီးဟောပြီးကြတာတော့ဒေဝရမကြီးကနာဖို့ရမှန်ပါနာမကံတော်ကိုပဲရှောက်ဖို့ရှောက်ပြီးကြတာကိုယ်ကမဟုတ်ဘူးတဲ့ဒီလိုကအောက်ပံလိုက်ရင်အပေါ်ပါကြီးတွေကအောက်ဝင်နေပြတ်ပြီးသိမ်းပါတယ်သူတို့ဒီတိုင်းဖြစ်နေတာဘောဓိသာကဒေဝကနာလို့ငြိမ်ခွန်ရှောက်ရဒီတိုင်းပါတယ်မှန်ပါဘယ်နှခုရှိတာဘုရားဟောလို့ငြိမ်ခွန်ရှောက်ရဒေဝကလည်းဘုရားကလည်းဒီမှာလည်းဘုရားရဲ့လူသားကဟောလို့အမှန်ကန်ကြပြီဆိုရင်နော်ဘုရားကလည်းဘာသာဝင်အက္ခာသံဃာရောက်ဆက်ပြီးရှင်ပြီးဆိုတော့တခါကြာကြာဒါဖြင့်ကျင့်မှန်ပါကဘုရားလို့ဒီလိုပုဂ္ဂိုလ်လည်းတရားဝင်တယ်မှန်ပါဘုရားနော်ဘုရားရဲ့လူသားဟောလို့ငြိမ်ခွန်ရှောက်ပြီဆိုတဲ့ပုဂ္ဂိုလ်လည်းတရားဝင်တယ်လားက
ဘာမှမရှိတော့မရှိတော့တင်းမနှစ်ပြီးတော့ဆိုရဟောတာတော့ဆဲကြည့်တော့ဟောတာနင်းနာမရဘူးနော်ကောင်းပါဘူးကောင်းပြီတင်းနာတာပြောတာဟုတ်မလဲဘုရားဗာရမတွေအားငယ်ရမရှိပါဘူးသင်္ကေတနဲ့ရှိပါစေတော့လို့ဒီဥစ္စာကိုရှေ့ရမ်းနဲ့ထားရှင်းပြနေတာနော်အားငယ်ရမရှိဘူးအခုတရားတွေကနာထားတာရှင်းဘုရားမလားဆိုတယ်ပဲမဟုတ်တယ်မျိုးလည်းမရှိဘူးဟောရမ်းလို့ရှိရင်လည်းဝိပဿနာမဆိုင်တယ်မျိုးဝင်ပါရလားမှန်ပါဘူးမနာရောဂနာဆိုင်ပြီးမဆုံးလို့တမို့ဟာတရံရံဒီလိုမျိုးကညမောက်ပြီးနိုင်ငံသက်သာရေးပါတယ်လို့ထွက်ပါပြီးတော့လမ်းဆုံးလာရောအဲ့ဒါတွေခင်ဗျားတို့ကနားထားရတော့ခရားလည်းမရှိဘူးဟောတဲ့မဲ့တန်ခါရဆင်းရဲတဲ့နားမှမရှိဘူးမရှိတော့ကိုယ်နာထားတဲ့တရားကိုကြံကြံကြည့်ဘယ်လိုကိုကြံလဲမနာရောတရားကိုစဉ်းစားကိုယ့်အကိုရှိသမနာဘုရားကိုကြံနာဘုရားကိုစင်ကဘုရားကိုရှိဒီလိုရှိတယ်လားဆန်းတာအင်္ဂရုံ၅ပါးနဲ့ဒါကကြီးရှင်နာမသိကြတာလားဒီလိုပြောတာပါပဲကွာမှန်ပါဘုရားကိုယ်မှန်ကန်းနဲ့ပြောတာမှန်ပါဘုရားကြောက်လားအရင်ကမှားထားတဲ့ဘုရားကိုညာဆုံးဖြတ်ပြီးတော့ပဲအခုဘုရားကလည်းခင်ဗျားတို့ကမှားရင်းပြတာပြောတာမှန်မှားမှားတော့ဆိုမှားတာဘုရားအထောက်ကားပေါ့ဗျာမှန်ပါမှားတော့ဆိုမှားတော့အင်္ဂရတဲ့ဘုရားကိုခန္ဓာကိုယ်ကကြည့်ပြီးအာဒါကဝေဒနာစရတာကိုဝေဒနာကိုသင်္ခါဝေဒနာကိုကြံဝေဒနာတွေကိုသင်္ခါနဲ့သင်္ခါနဲ့ပြောနေတာခမရဲ့ပြောကမင်းကခဏကပြုပါသေးတယ်ကိုယ်ကဟုတ်အဲဒီလိုကလာတဲ့ဘာသာမှာကအကုန်ချုပ်မယ်ဟုတ်ပါဘူးဒါကိုယ်ကသင်္ခါမှုတွေလားမှန်ပါအဲ့တော့ဒီမှာကရုပ်ရှင်နေတယ်ဆိုတော့ကိုယ်ကသင်္ခါနဲ့တက်ပြရချက်အရေးကြီးဘုရားကဒါတော့ကိုယ်တော်ကဘယ်လိုပုဂ္ဂိုလ်ဟာရှင်ရှင်သက်သာလို့မျိုးရမှာဘုရားဆရာဝန်မှာကလည်းတရားကြီးကနာထားပြီးကိုယ်ကံတော်ရှိရကြာကိုရှိတတ်တဲ့အလုပ်ကိုလုပ်ထားတဲ့ပုဂ္ဂိုလ်မှသာလည်းဘုရားရှင်ကိုဆံရည်ရကြမယ်မှန်ပါဘုရားဒါကြောင့်တရားတော်ကပေတတ်ပလားလို့မျိုးလိုက်တယ်မှန်ပါဘုရားကဲဒီကံနာထားတာလေဒီကိုယ်ကံကလည်းလုပ်ကြမယ်ရှင်ရှင်ကံတော်ဆံရမယ်ရှိမယ်မှန်ပါဘုရားဘယ်လိုလဲအင်္ဂမဆင်းရမယ်ရှိဖြစ်ဒီကြတာကငမလည်းပြောလို့ရှိရင်ဆိုတော့ဒီကနေ့ကခင်ဗျားတို့အတုကမဖြစ်ပါဘူးတဲ့အင်္ဂလိပ်ကျင်းရှင်ဒီကြတာကသိမှာပါပဲဆိုတော့ဘုရားဓမ္မတို့ဘယ်နှပါရသွားသိမှာရတာဒါပြန်ဘုရားပြောမှာလို့ဒီကနေ့ကလည်းကောင်းတာဘုရားဒီကဟောတဲ့ဘုရားကိုနာဝမတန်းငြိမ်းချမ်းပြုပြန်ဟောအဲဒီဘုရားကြောင့်ဖြစ်တော်ဘူးဘုရားရဲ့ဘာသာရေးဆရာမလို့တော့ဘုရားတော်ကဒုက္ခတရားဟောနေလို့ခန္ဓာမြောက်လို့ရှင်လားအနာနာနဲ့ခင်ဗျားတို့ဘာပိတ်ရပ်ပါဘာပိတ်ရပ်ပါဆရာကနားလို့တော့အလကားပေါ့တိုးကြရစဉ်းစားတော့ခင်ဗျားတို့ဘာသာမှာနားထားတဲ့တရားနဲ့ခင်ဗျားတို့မှာဝိရဒ်ကြားနဲ့ခင်ဗျားတို့ခံတဲ့ရှိတဲ့ပုံညာနဲ့ကိုက်သွားမှာမှန်ပါရှင်းလားဘုရားမေလို့ဝိရဒ်ကိုရမယ်လို့မဟုတ်ဘူးမှန်ပါဟဲ့ဒါကနားတော့ရမယ်လေနောက်ကျဦးတဲ့ဘာသာကပယုံမမဘုရားဘာရပါလဲအဲ့ဒီစကားညာတာတဲ့ဘာရမကြီးကအဲ့ဒါခင်ဗျားတို့ဒီအနုဒေနာပါလို့ဆောက်ပါကိုခေါ်ရတာကခင်ဗျားတို့ဝှခါထားတဲ့ဘုရားဝေဒနာမကြီးကနာထားနာပြီးဟုတ်လားဒီတော့မကြမ်းဥဒါရနဲ့သုံးကညာနဲ့စုဒီကောင်းကြီးနဲ့ခင်ဗျားတို့နေလိုက်လို့ရှင်ဝင်နေတဲ့ဒေဂံမဒေဂံဘောဓဘာန်ဖြစ်သွားတယ်အကောင်းကြီးကလည်းကောင်းတယ်ဗျာအဲ့ဒါမဒေဂံဖြစ်လို့ဒေမဆလို့ဆိုရင်ဒီဆုံးမျိုးနဲ့ကြံရှိပြီးကြတာကကြံဆုံးကြပြီးရှိကြတာရှိနေခြင်းဖြင့်ဒါအတော်လေးကတော့ပြုတ်ကြည့်တယ်ဘောဓဘာန်လည်းတော့ကအောက်မှာကငါးပါးပြတ်ပြီးကြတာကသေနံပါရယ်ကြောက်ရတာဟုတ်လားအဲ့ဒါကြက်ကြံရှိတယ်